အလုံးမဲ့မင်္ဂလာပါရှင်။ဘာမီကုစတူရနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မျိုးချန်နယ်နဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူစုံညိုရေးသားထားတဲ့မနုဿပြစ်ကွင်တစ်ခုမှအစာပြုရေးဆွဲဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။ဒါရီကိုကျွန်တော်မသိခဲ့ပါဘူးအန်ကဲ။အခုမှကျွန်တော်သိရတာပါ။မင်းပညာကောင်းကောင်းသင်မစည်းဆိုတဲ့ရည်ရွယ်ချက်နဲ့ငါမပြောခဲ့တာစနေ။အခုပညာလည်းပြည့်စုံပြီ။မင်းမှအင်တီပညာကိုဆက်လက်သင်ကြားလို့ရဆိုရင်လည်းစင်ကာပူသွားနိုင်တာပဲ။ဒါပေမဲ့မင်းဘာလုပ်ချင်နေဆိုတာငါမသိသေးတော့မင်းဘဝမှာအတိအကျအချက်တစ်ချက်ဖြစ်တဲ့မင်းအဖေဘလို့တေးခဲ့ရလဲဆိုတာပြောချင်တဲ့စန္ဒာချက်ငါပြောရတာဖေဖေတေးခဲ့ရတာတွေးရသားရောမဟုတ်ပဲနဲ့အစိမ့်မိတေးခဲ့ရတာကိုအငယ်သက်ဆိုင်အောင်မတိုင်ခဲ့ဘူးလားတိုင်ခဲ့ပါတယ်ဒါပေမဲ့အမှုကခုတ်ရတလဲရှာရတလဲဖြစ်သွားတယ်တကယ်တရခန့်အစိဦးမြတ်ထွန်းဟာသူမဟုတ်ပဲဦးမြတ်ထွန်းသူကိုစားကိုထိုက်ကဦးမြတ်ထွန်းသူစီဟာသူကြိုက်တဲ့ငွေကိုယူပြီးဦးကောင်းထုံးဆွဲမင်းအဖေကိုတတ်ခဲ့ပါလို့ဝန်ခံခဲ့တာ။ဒါပေမဲ့သူထောင်ဆယ်နှစ်ကြာသွားခဲ့တယ်။အဲဒီတော့ကမင်းက12နှစ်သားပဲရှိသေးတာ။12နှစ်သားရဲ့စနစ်ကောင်းကောင်းမမီတဲ့အဲဒီတော့ကသူ့အဖေလာတော့တုတ်တန်ကိုယူသွားမယ်လို့စင်ဖေဖေကိုခေါ်မသွားရအောင်ထားခဲ့လို့ဟိုကြီးချက်မနဲ့ဖေဖေအလောင်းလိုက်လို့ခဲ့တာမှတ်မိတယ်။ဖေဖေကွယ်လွန်ပြီးတစ်နှစ်အကြာမှာမင်းမေဆုံးတယ်။ဖေဖေစိတ်နဲ့လို့ထင်တာပါပဲ။ဖေဖေတို့အမေဖြစ်သူဆုံးပပြရနာစေတနာနဲ့မြတ်တာအရင်ခံမင်းအငယ်ဦးမင်းထက်တာပဲဒီနေ့အထီးသူ့စည်းစိမ်ရောပညာရေးရောပါထိမ့်သိမ့်ပြခဲ့တာအငယ်ဦးမင်းထက်တာဆိုတာမိမိနဲ့ဆွေရမျိုးရေမကင်းတဲ့လူဖြစ်လေတယ်ဦးမင်းထက်တာတို့မိသားစုကစနစ်ခင်တွေ့ကြတယ်ဦးမင်းထက်တာမှာဒေါ်နီလာထက်ဆွေစနီနဲ့မဟူယာထက်တာဆိုရင်တမီလီတယောက်ပဲရှိတယ်မဟူယာထက်တာစနေ BSC ပွဲကိုရပြီနောက်တစ်နှစ်မှာအလအပွဲကိုယူခဲ့တယ်မဟုရနတ်မောင်နဲ့စံကေတာပိုင်ရှင်မိမချော်လေးတယောက်ဖြစ်တယ်စနစ်ကိုလည်းခင်တွဲခဲ့တယ်စနစ်အခုစကားပြောနေတာသူ့အိမ်သူ့ခြံဝန်းထဲမှာကျွန်တော်ဘာလို့ရမှာလဲမင်းအရွယ်ရောက်လာပြီမင်းအတွက်သွေးကြီးဆက်ရေးပေါ့သွေးကြွေးမင်းအဖေဆုံးတာမင်းအမေဆုံးတာဥမျက်ထွန်းသူကြောင်းဆိုတာမမေ့နဲ့ဥမျက်ထွန်းသူကဝိတမလောဘတမစီပွားရေးတမတယောက်ဖြစ်ခဲ့တယ်လို့ဖေဖေအသက်ရှင်တော့ကလည်းဖေဖေနဲ့စီပွားပြန်မဲ့တယောက်ဖြစ်ခဲ့တယ်လို့ဦးမင်းထက်တာစီကတီးခဲ့ရတယ်။ထုံနောက်စနေအကန့်ထပြီးတော့သူ့ရဲ့ကောင်ကိုမောင်းထွက်သွားတော့တယ်။ဖုံးဝေရှန်သူကဒီနေ့ဆက်မျိုးလေးမှာဥပဒေတော်ဝင်ထန်းဆောင်နေသူလွန်ခဲ့တဲ့6လမှာရောက်လာတာ။သူကမြို့ကိုရောက်ခါအလုပ်တွေစတင်လုပ်ဆောင်ကြတယ်ဟာ။ဘဲအမှုဘလို့လောက်ကရမယ်ဘဲအမှုမှာဘသူတွေပါလဲဆိုတာကိုနေလာရတယ်ဖုံးဝေရှင်မှာအပေါင်းတင်မရှိဘူးလို့ဆိုပေမဲ့ရှင်းရှင်းတော့မဟုတ်ဘူးတယောက်တော့ရှိရဲ့ထို့သူကသူနဲ့မိကြအတူတက်ခဲ့မြန်နိုးရှင်ပဲဖြစ်လေမြန်နိုးရှင်မှာရန်ကုန်မှာမွေးတယ်သူ့ဖေကကော်မတီပိုင်ရှင်ဦးထွန်းမြတ်သူဦးထွန်းမြတ်သူမန္တလေးမှာလာနေတော့မြန်နိုးရှင်ပါလာတယ်ဖုံးဝေရှင်နေသူမန္တလေးမှာပဲဆယ်ရန်အောင်တယ်မန္တလေးတက္ကသိုလ်မှာပဲတက်ဖြစ်တယ်ယူပပါတာမိသားချင်းတူပါမို့ပထမနှစ်ကစပြီးဖုံးဝေရှင်နဲ့ပဲတည်ကျွမ်းပြီးကာလကြတော့ခင်မင်မှုအပြည့်ဖြစ်လာကြတယ်ဖုံးဝေရှင်ယူသားမှုတည်ရကြဥထုံးမြတ်တို့ကတားဆီးပိတ်ပင်ခြင်းမရှိပြီးဖုံးဝေရှင်ကမြန်နိုးရှင်အပေါ်မှာတငယ်ချင်းထပ်ပေါ်ရဲ့အချစ်ရှိပြီမဲ့သူ့အချစ်ကိုသူပဲတင်စီထားတယ်ခါအာတမမို့မဖွင့်ပြောရဲ့ဖုံးဝေရှင်နဲ့မြန်နိုးရှင်တက္ကသိုလ်တက်နေတော့ကဥထုံးမြတ်တို့ကနှင်းဆက်မျိုးလေးကိုပြောင်းသွားတယ်မြန်နိုးရှင်ကတော့သူ့ဆွေမျိုးအိမ်မှာပဲကျင်ခဲ့တယ်။နောက်နှစ်တွေ့ကြလာပြီးမြန်နိုးရှင်ကနှင်းဆက်မျိုးလေးကိုပြန်သွားတယ်။အဲ့ဒီကလေးကဖုံးဝေရှင်နဲ့ကွဲသွားတယ်။ဖုံးဝေရှင်ရဲ့တပ်ဖွဲ့မှာအမှုထမ်းတော့မြန်နိုးရှင်နဲ့ကံဆုံမှုဖြစ်လာတယ်။ဒီမျိုးဖုံးဝေရှင်ရောက်လာတယ်။သူတို့တငယ်ချင်းတွေကပြန်တွေ့ဆုံပွဲကကံဆုံတဲ့ပွဲလေးပဲဖြစ်လေတယ်။ဒီနေ့တုတ်တန်ကိုတွားရအောင်မယ်။တုတ်တန်ကမြို့ထဲမှာမရှိမြို့နဲ့နှစ်မိုင်ကွာနန်းစလူရွာနာမှာရှိတယ်။စလူတုတ်တန်လို့ပဲခေါ်ကြတယ်။သိဆုံးသူဥခွန်တောင်ကဝရံပြည့်လူတတ်တမအားတဲ့နဲ့ဆွေမျိုးတော်တယ်လို့ပြောကြတယ်။အားတဲ့ရဲ့မိခင်ကဥခွန်တောင်ရဲ့နှမဝင်ခွဲဖြစ်တယ်။လက်ဖက်ချံပိုင်ရှင်ဖြစ်တယ်။အားတဲ့ရဲ့မိခင်ကသဘောမတူတဲ့အားတဲ့ရဲ့ဖခင်ကိုယူလာကြဥခွန်တောင်ရဲ့ဆွေမျိုးဆိုတာပြစ်ထားကြတယ်။အားတဲ့ရဲ့အဖိုးနဲ့အဖွားလည်းပြစ်ထားကြတယ်။သူတို့ကဗုဒ္ဓဘာသာဝင်မဟုတ်ခရစ်ယာန်ကိုးကွယ်သူတွေဖြစ်ကြတယ်။ဥခွန်တောင်ဇာပနာမှာအားတဲ့လာကောင်းလာနိုင်မယ်လို့ဖုံးဝေရှင်သိပြီးတော့တွေးမိတယ်။ဥက္ကုံတောင်စာပနာကိုမြန်နိုးရှင်နဲ့သူမဖခင်ဥထုံးမြတ်သူကိုလိုက်ပို့ကြလိမ့်မယ်။ဥထုံးမြတ်သူနဲ့ဥက္ကုံတောင်ကစီးပွားရေးဘက်တွေဆိုတော့တယောက်ကိုတရာတိထားကြတယ်။တုတ်တောင်ကားတွေနဲ့ပဲဒီနေ့သွားကြတယ်။
အလောင်းအမြေမချမယ်တလန်းလုံးအရွယ်အရက်စားနဲ့အကဲခတ်လာရဲ့ဖုံးဝေရှင်ကမြေနိုးရှင်နာမှာပဲရှိနေတယ်။သူကခါအောက်ပိုင်းဖုံးနဲ့စက်ကင်တစ်ထည်ဝတ်ထားတယ်။ထိုစက်ကင်ခါကြောက်အောင်မှာတနတ်တလက်ကအစင်သိရှိနေတယ်။သူတို့လူတိုက်ကစုစုပါလူ၃၀လောက်ပဲရှိမယ်။တပင်ကြရဲမှာအုတ်ကူတလုံးရှိလေ။ထိုအုတ်ကူကသူ့အတွက်ဖုံးကွယ်ဖို့တော်လကားရိုင်းဖဲကိုပြတ်မဲ့အတွက်မေးတင်နိုင်တဲ့နေရာဖ
င်းလာကြတယ်။အရှိဆုံးကစလွန်ကအဖြူလေးကိုမှတ်မိတယ်။ပထမခေါင်းတလောင်းလူလေးယောက်ကရှေ့ရထန်းလာကြတယ်။ထန်းလာကြသူတွေကလူငယ်နဲ့လူကြီးတွေတေဆုံးသူရဲ့နောက်ဆုံးခရီးကိုလိုက်လည်ပူဆောင်ကြတာဖြစ်တယ်။ဟောသူနောက်ကအဝတ်နဲ့ဝတ်ထားတဲ့လူတွေကလက်ထဲမှာစာအုပ်တအုပ်ကင်ထားတယ်။နောက်တရရှင်ခုံရတယ်။ချိန်ဆထားတဲ့ appointment အတွက်ကာခုံရင်ခွင်ပံ့ပိုးတယ်။သူဆိုရယ်နဲ့သူမဆိုတာပုံမှန်ပဲ။မြန်နိုးရှင်ပဲ။သူ့ရန်သူရဲ့သမီးပဲ။တကယ်ချောမောလာပိုက်ခင်မိမင်းကလေးပဲ။ဝတ်စားထားတာ modern ဆန်ဆန်ရှင်းရှင်းတသန်လေး။လူတတမအာတယ်ကိုဖုံးဝိရှံအကဲခတ်နေရယ်တကယ်တော့အာတယ်တဲ့အရေးကြီးဆုံးလူတယောက်ကိုသူတို့တတိမမူကြပဲထိုသူကစနေထုံးမဲဖြစ်လေတယ်စနေတနက်ပြောင်အနှဲငယ်ရွှေ့လိုက်တယ်စနေထုံးမျက်နှာပြုံးယောင်တန်းသွားတယ်မှန်ပြောင်းထဲမှာပြစ်ခွင်ကပေါ်လာတယ်မနုဿပြစ်ခွင်တစ်ခုပဲဦးထုံးမျက်သူကတိုက်ပုံနဲ့လုံချေရောအလူတစ်ခုမှဝစ်လာတယ်လို့ဝစ်ထားတယ်သူတိမ်မဲ့အချိန်ရောမသိရကြောင်လားစနေနားထဲမှာဦးမင်းထက်တာပြောတဲ့စကားကိုပဲကြားယောင်နေမိရယ်မင်းတို့တက်ရမယ်။မင်းအဖေတက်ခရာသူပဲ။သူကစီပွားပြန်ပဲဆိုတော့ရန်ကျွေးတဘောမျိုးထားတယ်။အေးသူကသူ့ကိုတွေးကျွေးတဘောမျိုးထားရမယ်။တကယ်မင်းအဖေနဲ့သူကရွှေချောင်းနဲ့ခိုးသွင်းတယ်။အဲ့ဒီနေရာကိုသူတို့တဘောတို့ရွှေချောင်းနဲ့တွားဖွက်ကြတယ်။မင်းကငယ်သေးတော့မသိဘူးလေ။ရွှေချောင်းရှိရဲ့နေရာကို digital disk ကိုထဲမှာထည့်သွင်းတဘုံရိုက်ထားတာ။အဲ့ဒီ disk ကဥကောင်းထွန်းလက်ထဲမှာပဲရှိခဲ့တာ။ဥမျက်ထွန်းသူကလိုချင်တော့ဥကောင်းထွန်းအစိတ်ခတ်တက်ပြီးတော့disk ကိုမရရောက်ယူဖို့ကြိုးစားတာအဲ့ဒီ disk ကသူ့သမီးလက်ထဲမှာရှိသွားတယ်။သူကတိုးဖက်ပြီးသူ့သမီးမျက်နှာရှင်လက်ထဲထည့်လိုက်တာ哦။စကားတွေကြားလိုက်တာအကူပဲပြန်ကြားရတယ်လို့ဖြစ်လေ။အန်ကိုကြိတ်လိုက်တယ်။ဒါကြောင့်ပြစ်ကွင်းနဲ့ဝင်လာတဲ့ဦးမျက်ထွန်းသူကိုစနေအလွတ်မပေးတော့ဘူး။မိမိရဲ့ချိန်ထားစင်မှာဦးမျက်ထွန်းသူရှိမှာတခြားသူတယောက်ကွယ်ပြီးတွင်းနာမှာရက်နေတယ်။စနေအဲ့လိုချိန်ဆမိတယ်တရားဟောဆရာဥခွန်တော်အလောင်းပါတဲ့ခေါင်းကိုမြေချပြီးပြီမို့တွင်းဝမှာရက်ပြီးတမကျန်းစာစာပုတ်အချို့ရုတ်ဖတ်နေရဲ့အားလုံးငြိမ်သက်စွာပဲရှိနေကြတယ်ဒီလိုနဲ့နောက်ဆုံးမှာတော့လူတချို့ရဲ့အာမင်းဆိုတဲ့ရုပ်စုတန်ကိုကြားလိုက်ရတယ်စနေတနက်မှာကိုဆွဲညွှတ်ချလိုက်တဲ့ဥထုံးမြတ်သူနောက်ကိုလန့်ထွက်သွားတယ်လူတွေရိုးရိုးတက်တက်ဖြစ်ကုန်ကြတယ်ပါနေတဲ့သူတွေကပုံရှုပ်ခွက်ရှုပ်နေရယူကြတယ်။စနေသူ့ရိုင်ဖယ်မောင်းတော့နောက်ဖက်ရွှေ့လိုက်ရကြည်အင်းရကြည်ကုန်တစ်ခုထွက်ကြပါတယ်။ချက်ချင်းမောင်းတော့ကြောက်ခနဲ့ပြန်ထိုးလိုက်တယ်။ကျူပင်ခေါကျူငုံမကြံစေတဲ့။သူကမှန်ပြောင်းထဲမှာထွက်ပြီးတော့တွေ့လာတဲ့ပြစ်ကွင်းကိုပစ်ချလိုက်တယ်။ထိုးပြစ်ကွင်းကမျက်နှိုးရှင်ပဲ။ထိုးချင်းကမျက်နှိုးရှင်မှာသူမဖေဖေကြည်ထိမှန်သွားတာကြောင့်ဖေဖေရေးလို့ခရောင်ကတန်းအော်နေရဖြစ်လေတယ်။သူမအတွက်ရည်ရွယ်ထားတဲ့ကြည်စံကသူမနာဖြတ်တမ်းပြီးအုတ်ကူတစ်ခုဝင်မှန်းနဲ့အုတ်ကူသားရဲ့ပဲထွက်သွားတော့တယ်ဖုံးဝိရှင်ကလှင်နေသူကမျက်နှာရှင်ဖတ်ပြီးမြေပေါ်လဲချပြီးဖြစ်တယ်မထနဲ့မျက်နှာနင့်ကငါပြစ်နေရဖေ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 တော့ဒုက္ခပါပဲကြည်ပေးပါဦးကိုဝေရဲ့အဲ့ဒီအချိန်မှာပဲတနတ်တန်ကထပ်ပြီးတော့ထွက်မလာတော့ဘူးအမျိုးသမီးတယောက်ရဲ့အော်တဲ့ဖြစ်ရလေဝဝပပအမျိုးသမီးပဲတကယ်တမ်းပြင်ရင်ကြည်မလို့အတန်းအစားမှာပါဝင်သူဖြစ်တယ်။သူခမညာကြောက်လန့်စွာပေါ်အောင်ရမှာလူတွေမြုပ်ထားတဲ့တွင်ထဲကိုခြေကားလက်ကားရနဲ့ပြုတ်ကျသွားတာဖြစ်တယ်။စနေရမှန်ပြောင်းနေမှာထိုအဖြစ်ကိုမြင်တော့အတန်ထွက်အောင်ရှိမိရောတယ်။ပြီးတော့အုတ်ကူနာနေထားတယ်။ဘေးနာတစ်ပင်တွေချုံပုတ်တွေကိုအကာအကွယ်ယူပြီးပြေးတော့တယ်။စနေရတင်းဆိုင်တစ်ဖက်ကိုပြေးတယ်။သူကဖုံးဝိရှင်ကိုပြန်ပစ်ချင်တော့မရှိဘူး။ဖုံးဝိရှင်ကလည်းမျက်နှိုးရှင်တားနေကြတယ်စနေနောက်ကိုထလိုက်တော့တယ်စနေရဲ့ခြေရာမြန်တယ်ဖုံးဝိရှင်မှာမြေချင်းတစ်ခုခြေကျုံနင်းမိပြီးတော့ဟထိုးပြက်လဲသွားတယ်လက်ကတနက်လည်းလွတ်သွားတယ်အဲ့ဒါလည်းစနေအတွက်ပြေးပေါက်ဖြစ်သွားတယ်စနေကမျိုးကိုမပြတ်မီသူ့ရဲ့ rifle ကိုမျိုးပြင်ရာကွက်တစ်ကွက်ရှိတဲအိမ်တစ်လုံးနောက်မှာဖွက်ထားခဲ့တယ်နေခါမျက်မှောက်တက်ပြီးတော့မျိုးတွေပြန်ဝင်လာတယ်သူ့စိတ်ထဲမှာလူတယောက်ကိုတတ်ခတ်ရတဲ့အတွက်တုံလောက်တဲ့ခံစားမှုတော့မရှိဘူး
အိမ်နဲ့ချန်ကသူငငယ်ကလေးတွေကနေခဲ့တဲ့အိမ်နဲ့ချန်မိမိတို့ဘသူမှမမမမီဘူးလို့ထင်တာတယ်သူကဆိုင်ကယ်ကိုဖျောင်းလန်းရှိသူ့အိမ်ကိုယူလာတယ်ချန်ထဲမှာတသက်ရတော်မရှိလာပဲတပင့်ချင်းငယ်တွေကမရှင်းလင်းတာကြပြီမို့အုတ်ဆိုင်နေရယ်စနေချန်ဝမှာရက်လိုက်တယ်စနေလာပြီလားထွက်လာရဲ့အတန်တန်အတန်ရှင်ကကားနဲ့မလမ်းမကန့်ရှိကားကိုယ်တော်ရှိရာဖြစ်တယ်ကားကိုယ်တော်ကအိမ်နဲ့တွေ့ထားတယ
ဥခွန်မိုင်းဥမိုင်းလိုပဲစနေရခေါ်တယ်။ရောက်ပြီပြဖတ်ထူးကြလဲဥမိုင်းဖုန်းလာတယ်မင်းဥလေးဥမင်းထပ်တာစီရ။စနေတက်ပြင်းချလိုက်မိရယ်စံကယ်ဥခွန်မိုင်းပဲဥတီထိုးရင်ကိုရောင်နဲ့ပြန်ထက်တာလိုက်တော့ဥမိုင်းဒီနေ့အရောင်းဝယ်မဖြစ်ဘူး။စနေကမော်တော်စံကယ်ဝယ်ရောင်းလောက်တက်တာဥခွန်မိုင်းတည်တယ်။စံကယ်ကားကိုရောင်ဘက်ကသူကယူသွားစဉ်စနေအိမ်ထဲဝင်လာတယ်။တဲ့အိမ်လုံးလဲ၆ကနေရောမခါဖုံးွေတက်နေရဲ့ဥခွန်မိုင်းကတခြားနေရာမှာအာကိုရလောက်ပြီမဲ့ပြုတ်ပြင်းရေတော့တန်ရှင်ရိုးဘက်မှာတော့ပြင်းကြောက်တတ်သူဖြစ်လေတယ်။စနေအိမ်ဖုံးကိုပဲတုံးပြီးတော့ဖုံးဆက်လိုက်တယ်။ဘသူလဲ?ငါပါမဟုတ်ရ။ဟဲ?စနေ၊နင်းဒီတမနက်လောက်ဖေးပြောင်းနေရလဲ။ငါမိုဘိုင်းခေါ်နေရ၃၄ချိန်တောင်ရှိပြီ။စနေကသူ့မိုဘိုင်းကိုပိတ်ထားခဲ့တာ။ငါကစံကယ်အရောင်းဝယ်အတွက်မူဆက်ဘက်တက်တာ။စံကယ်စိတ်ဝင်စားကြအောင်လေသူလေ။နင်းစံကယ်ရကြီးရဲ့ဟဲ့။ဟွန်ဒါလောက်ဆိုရင်တော့ငါဝယ်လိုက်ပါတယ်စနေရဲ့။အေးနင်ကအတွက်လက်တော်ဝါလောက်ရှိတဲ့ဟွန်ဒါရှာပေးမယ်။တော်ပါ။နင်ပြောလာရင်ငါ့ကိုနှိမ်ပေါ့ပြီပဲနော်။ပြောအခုဘာကိစ္စလဲ။နင်ဘိုးတော်ကြီးငါ့စီဖုန်းဆက်တယ်ဆိုလို့အဖေလား။နေရောနော်ဂိုင်းထားလိုက်မယ်။တကယ်တော့မဟုရတာသမီးမထွန်းကတဲ့ဦးမင်းထက်တာဒေါ်နီလာထက်တာတို့ရဲ့မွေစားသမီးဒါတော့တလောကလောင်ကလည်းတည်တယ်စနေရလည်းတည်တယ်မဟုရလည်းတည်တယ်ဒါကြောင့်မဟုရစနေ့အပေါ်မှာငယ်တော့ကမောင်နှမလို့ကြီးလာတော့ပင်ကားမောင်နှမလို့နေလိုစိတ်ကလေးရှိလာတယ်စနေသိအောင်လည်းမသိဟန်ဆောင်မင်းကိုးနှမလေးလိုပဲသဘောထားတယ်စနေရခတ်တီတီကြမဟုရာဒီတောင်ကြဒီတောင်မဖြတ်ရေးပါစနေလာဟေတဖက်ကဦးမင်းထက်တာအတန်ပေါ်ထွက်လာတယ်နင်းစီပင်ခုတ်ပြီပြီလားစနေခုတ်ပြီးပြီအန်ကရွှေချောင်းနေရာဘာမှရှိရလဲငါလည်းမသိဘူးအဲ့ဒါ VCD အခွေချက်ထဲမှာပဲရှိနေရအဲ့ဒီ VCD တိတ်ကောမဟုတ်ဘူးသူကဗီဒီယိုက VCD ဒစ်ကိုပြန်ကူးထားတာအဲ့ဒီဒစ်ကမေမျိုးပန်လေးစီမှာညနှိုးရှင်ကိုးဝေါ်နဲ့ပဲပြောပါကွာလူသိပါမယ်ဒါကြောင့်မေမျိုးပန်လေးကိုမခုတ်ပြစ်နိုင်အောင်လို့ငါပြောတာပေါ့ဒါတွေတွေ့ရင်မင်းချမ်းသာပြီမေမျိုးပန်းစီမှာ VCD ဒစ်ရှိရောဒီဒစ်ကိုမင်းရအောင်ကြံအဲ့ဒါမြေပုံလမ်းညွန်မယ်မင်းအိတ်လမ်းညွန်တိုင်းသွားပေါ့ကျွန်တော်စူးစမ်းကြည့်မယ်လေစနေပြောပြီးရခါမှာမဟုရနဲ့ပြောကျင်ကြအောင်ပြောတော့ဦးမင်းထက်တာဖုန်းချတော့မဟုရအတန်ပြန်ဝင်လာတယ်ငါနေ့ကစကားပြောကျင်တယ်ဖုန်းနဲ့ပြောလို့မကောင်းဘူးငါအိမ်ရောက်လာခဲ့ဟဲနင့်အိမ်လာလို့ငါဘာမှစားမှာမဟုတ်ဘူးနင်ကလည်းငါ့ကိုနှိမ့်မှုပဲဒီလောက်ငကြီးကြရင်မြစ်တာရွှေလီကိုစားတော့ဆိုင်မှာမဟုရနဲ့ညနေပိုင်းမှာတွေ့ဆုံတယ်လို့ပြောနေကြတယ်နင်ကောဘာပြောเสียရှိလို့လဲအကူညီတောင်းเสียရှိလို့အမှန်အမှန်ပဲပြောတယ်အဲ့ဒီအမှန်ကဦးမြတ်ထွန်းသူနဲ့သူ့အဖေတို့စီးပွားရှာရာနဲ့တရားမဝင်ရွှေချောင်းတွေယူပြီးတနေ့မှာဖွက်ထားတယ်ထိုးဖွက်ထားတဲ့နေရာကိုဦးမြတ်ထွန်းသူကဗီဒီယိုရိုက်ထားခဲ့တယ်အိမ်နောက်ထိုးဗီဒီယိုခွေကိုဦးကောင်းထွန်းဆိုတဲ့သူ့အဖေလက်ထက်မှာအပ်ပဲညှစ်ထားခဲ့ပေါ့ရွှေချောင်းတွေကိုဦးကောင်းထွန်းသွားမယူနိုင်အစားထဲမှာအစိတ်ခတ်ပြီးမိမိအဖေကိုတတ်လိုက်ပါတယ်ဆိုတဲ့အကြောင်းနဲ့ဗီဒီယိုတိတ်ခွေကိုဖီစီအဖြစ်ပြန်ကူးပြီးတော့ဒစ်ပြာကိုသူ့သမီးမြတ်နိုးရှင်ကို
ဒါဆိုအဲ့ဒီဦးမြတ်ထွန်းတို့ကလူလဲကြတာပေါ့နော်အဲ့ဒါငါနဲ့ပါဆိုင်လို့လဲစနေမြန်လို့ရှင်တဲ့ငါနိုင်ကလပ်မှာတခါဆုံမှုတယ်သူနဲ့ငါကောက်ခုံချဖို့ချိန်ပူတယ်သူအဖိုးရဖြတ်လို့မတွေ့ရတော့သူကသူ့အဖေရဲ့ဆက်ရုံမှာအတွင်းရေးမှုလုပ်တယ်နေရလဲလူရင်ပြောနေရလဲလေအစားပဲအာရုံစိုင်နေငါပြောတာနားထောင်ပါဟောနေငါ့ကိုကိုညီပါဟာငါပြောတဲ့မြန်လို့ရှင်ဟာဒီမျိုးဟာဆက်ရုံမှာအတွင်းရေးမှုပဲအခုသူ့အဖေမရှိဘူးဆိုရင်တော့သူ့ဆက်ရုံမှာအကောင်ပဲနင်ကသူ့ပြထားမယ်နင်သူနဲ့တိအောင်လို့သူနဲ့ရင်းနှီးပြီးခင်နေမယ်ဝိုင်းငါနဲ့မိတ်ဆက်ပေးလေဒါများခက်ခဲလုံးလို့တခုတော့ရှိရဲ့အချင်ယူရမယ်နော်ငါနင်ကိုတခုပေးမယ်ငါကသူနဲ့နင်ကိုမိတ်ဆက်ပေးပြီးရဲ့နင်ဘာလုံးမှလဲစနေငါသူ့စီရရွှေတောင်းရှိတဲ့နေရာကိုပြရဲ့ tips ကိုငါနင်နဲ့ငါပြန်ယူမယ်မဟူရကိုစနေစိတ်ချမိရဲ့မဟူရလုံးမယ်ဆိုရင်တကယ်လုံးမယ်မင်းကလေးရတွေရတရပီတရကုံဆုံးနေပြီဖုံးဝေရှံသူမျက်စိအောက်မှာလူတယောက်အသက်ခံရတာကိုတွေးပြီးမခံချင်းမခံတာဖြစ်နေရဲ့တတ်သူမှာအားတယ်လို့သူထင်မိမဲ့ထွက်ပြေးသူရဲ့နောက်ကျောပုံစံကိုပြန်စင်းစားတော့အားတယ်မဖြစ်နိုင်ဦးမြတ်ထွန်းတို့အလောင်းကိုသူကတင်းကျိုင်းထဲမှာအဆောက်မရှိဘဲနဲ့ထားခဲ့ကြတယ်အလောင်းကိုထားပြီးပြန်သူတွေကပြန်ချတယ်မြန်လို့ရှင်ဝိုင်းကူညီသူတွေကအကူညီကြတယ်အလောင်းကိုမျိုးရဲယူမယ်ဆိုတော့တချို့မနစ်သက်သူတွေရောက်လာတယ်သူတို့နဲ့စကားအခြေတင်များတယ်။သူတို့ကတစ်ဖက်ဖုံးဝေရှင်နဲ့မြန်လို့ရှင်ကတစ်ဖက်။နောက်ဆုံးစေးရုံခေါ်သွားနိုင်တယ်။ခေါ်သွားဖို့အလောင်းတွတ်ကြည့်တယ်။အလောင်းကမရှိတော့ဘူး။အလောင်းတယောက်ယောက်ကတရွတ်တိုက်ဆွဲတော့ပုံရတယ်။အလောင်းပြောင်းမှုကတမျိုး၊လူတက်မှုကတမျိုး။တော်တော်အုံနောက်ချဖို့ကောင်းနေရဲ့။ထိုးမှုဖုံးဝေရှင်လက်မအပ်ပဲစကမ်းမှုကိုယ်တိုင်ဖုံးဝေရှင်နဲ့တွဲခိုင်းတယ်။ဦးမြတ်ထွန်းသူတေဆိုးမှုအလောင်းပြောက်သွားမှုကသတင်းစာရဲ့ပါဖို့မလို့၊ Channel စာဆောင်တွေရဲ့ပါဖို့မလို့အလံလွင့်ရမှာလူပစကားတကိုးထားတဲ့အလျာလူရဲစကားတန်နေပဲတမျိုးလုံးတည်ကြတယ်ထင်မြင်ချက်အမျိုးမျိုးပေးကြတယ်မဟူရပေးရတောင်းဝယ်ရောကြည်ပေါ်နေလင်းငါရဲ့အကြမှာစနေကိုဖုန်းနဲ့ပြောတယ်သူမနဲ့မျက်နှာရှင်မှာတည်ကျွမ်းနေပြီဖြစ်ကြောင်းနဲ့ဦးထွန်းမြတ်သူတည်မဲ့ခုနှစ်ရက်မြောက်ဆုံးကျွေးအမြောက်ဝယ်လူပွဲပြုလုပ်တဲ့ဖိတ်စာကိုရထားကြောင်းပြောလိုက်တယ်စနေကမဟူရကိုချီးမွမ်းတယ်မဟူရကရက်လယ်မှာသူမနဲ့အဖော်လိုက်ခဲ့ဖို့ဆိုတယ်စနေကလိုက်မယ်လို့ပြန်ပြောတယ်ထိုနေ့ရောက်တဲ့အခါမှာသူတို့နှစ်ယောက်မဟူရရဲ့ကားနဲ့ပဲသွားကြတယ်မဟူရဝင်လာတော့ပြူပြူငငါပဲစီးကြတယ်စပွဲတစ်လုံးမှာမဟူရနဲ့စနေထိုးနေရာချပေးရယ်စနေထွန်းရုပ်ရည်ဟာလူကြားထဲမှာထင်းကနေလင်းကနေဖြစ်သွားတာတော့မျက်နှိုးရှင်တတိပြူမိရယ်မျက်နှိုးရှင်နဲ့မလန်မကန်မှာစနေနဲ့မဟူရအကဲခတ်နေရယ်ဖုံးဝေရှင်ရှိရယ်ဦးမြတ်ထွန်းသူတည်ဆုံးလာစပြီးရက်လက်ဆုံးတုတ်တဲ့အထိဖုံးဝေရှင်ကမျက်နှိုးရှင်ကိုကြီးလာခဲ့သူမဟူရစနစ်ကိုမြန်နိုးရှင်နဲ့မိတ်ဆက်ပေးရမှာအကိုတဝင်းခွဲလို့ပြောတယ်စနစ်နဲ့မဟူရထိုင်တဲ့စပွဲဝိုင်းမှာသူတို့နှစ်ယောက်ပဲရှိတယ်မြန်နိုးရှင်ကခဏအဲ့ခံလိုက်ပြီးတော့တခြားစပွဲဝိုင်းကိုကူးသွားတယ်ဖုံးဝေရှင်နဲ့ဆုံပြီးတော့ဖုံးဝေရှင်ကမေးတယ်ဟိုလင်မင်းမြောက်ကဘယ်သူတွေလဲမင်းကလေးကတော်တော်ချောတာပဲအဲ့ဒါလင်မင်းမဟုတ်ဘူးကိုဝင်မုံနှမဝင်ခွဲမင်းကလေးကမဟူရထတ်တာတဲ့မြန်နိုးရဲ့မိတ်ဆွေတစ်စိမ်းနဲ့မှပါလာတာအမျိုးသားစနစ်ထုံးလေဖုံးဝေရှင်ခေါင်းမဲညိန်တယ်မြန်နိုးရှင်နဲ့ဖုံးဝေရှင်စကားပြောနေရအောင်ပလာတာကိုမဟူရအတွက်ဖဲ့ထည့်ပေးနေစနေထုံးကမျက်လုံးထောင်ဆောင်အောင်မြင်လိုက်တယ်စားကြတော့အလိုလိုတည်းဆိုတော့ကိုစနေထုံးတို့မဟူရတို့စားတာအပတရားစားမှာဖိဖိအတွက်ကုတူရမှာမကြမီမြန်နိုးရှင်အနားကိုရောက်လာတယ်ဖုံးဝေရှင်လည်းပါလာတယ်ဖုံးဝေရှင်ကစနေရဲ့ကြောနောက်မှာရောက်နေပြီစနေရဲ့ကြောနောက်ပိုင်းရောမတိမတာစိုက်ကြည့်နေတယ်သူ့စိတ်ထဲမှာစလူတင်းကျန်းနဲ့ထွက်ပြေးခဲ့တဲ့လူသက်သမားရဲ့နောက်ကျော်မမေစနေနောက်ကျော်နဲ့တူတယ်လို့ထင်နေမိတယ်မိစပ်ပြရအောင်မယ်ကိုဝင်သူတို့ကမောင်နှမတွေသူကမဟူရထက်တာသူကစနေထွန်းမြန်နိုးရှင်ကမိစပ်ပေးလေသူကမြန်နိုးရဲ့အရင်းနှီးဆုံးတငယ်ချင်းကိုဖုံးဝေရှင်သူကရဲအရာရှိပါကိုစနေထွန်းကပမာနေရလဲဖုံးဝေရှင်ရဲ့အမေစကားမဆုံးသေးလူတစုကရိုးရိုးတေဝင်လာကြတယ်ကိုအင်ဂျီဖပါရီဝတ်တူအဝဲစပိုးရှက်လက်တို့နဲ့ဒူးစစ်အထိပဲရှိရဲ့ဖောင်းမီတို့ရဲ့ဝတ်တူအဝဲအားလုံး၅လုံး၆ယောက်လောက်ပဲအားလုံးမထနဲ့တယောက်မှမလုံနဲ့သူတို့ထဲကတယောက်ကတနက်ကိုထမ်းပြီးကြဲကြဲလောင်လောင်ပြောတယ်ငါအားတယ်ပဲမင်းကငါတည်တယ်မင်းကရဲအုပ်ဖုံးဝေရှင်ပဲငါအမေကိုစခန်းထဲထိခေါ်ထားတာမင်းမလားလက်တီးကမြန်တယ်ဖုံးဝေရှင်မရှောင်နိုင်ညာပချိတ်မှာလက်တီးတစ်ချက်စာမိသွားတော့တယ်အဲ့တော့အပြစ်မရှိငါ့အမျိုးခေါ်နှိပ်စက်တာဘာအောင်မိလဲတပစ်လိုက်မယ်ရှင်တို့ဒါဘာလုပ်နေရလဲကျမအလှလုပ်နေရနော်ထွက်သွားကြပါမျက်နှိုးရှင်တတိဝင်လာတယ်
เนี่ยมันนู้นใช่ไหมล่ะจงนั่นแม่อาเต้ลูกตาบุษโอเวนลีรามอบุอากูล่ะขมยาลูยันพิวยามอบุจงลูจินาวยูจินลูเบ้เฮ้ก้ามาเลยมาลูจินาเป้ซันช่วยจ้าพยานยมีบ่ฟิสิลีอัชพยาบมาเลยมันตีอูอาเต้อาป้ายเจนเนี่ยมันนู้นใช่หรอใช่ไรเด้มาแค่ไหนดูว่าพงวิเชนอาตาขัดจีจีลูเดียวกาจ้ามันแต่เนี่ยมาลูจ้าวันเนี่ยกูเอ้ไม่นู้นลูราชิยาพยาบ่ะ คำยาภาษาเปิดท่าซะอาเตียเล่นใจเนาะลุยมาทำแบบเจ้ารบีอาเตียมันนู้นเชียงงูจีเนี่ยไล่เหม่งคลีเบ้ไล่เหม่งคลีงามันตะโพงาตัดเชน่าลูกเปียวเป็นพงวิเชียวสวยถูไล่เด้นิงาลูจีเนี่ยฟิสิลีอัชพยามันเป็นที่ก้างงาตั้มเนาะที่ก้างงาอหมูไล่สงสารเนี่ยก้าสันนี้เนี่ยแหละสาบแง่เนี่ยเว้ยหัวมาพี่เนี่ยจีองลีสันนี้มาหูยาเปียวเรามาจ้าตะลูเวเนี่ยอาเตียมันนู้นเชียง ฟิสิลีเบียวทุบปีลูกเบียวหรอมันตีอยู่เลยทุกข์อาเตียพงเชียวแต่แม่ลูกเบียวหรอเนียงปีไหมเบียวเลยเบียวมันนู้นเชียนทายตัวมาอีกคนเนี่ยเว้นตัวเบียวมาจ้าเกี่ยมเปลี่ยนทัวร์เลยเชียวอาเตียยิ้มทายฟิสิลีเขียวเล่นอยู่ไรเด้อันนี้ใช่ไหมประตูอ้อมมาเทตัวมันทายมันเทมาทายสัญญาทราบเบียวแต่สแกนทายไรวงกันเนี่ยคงทายเบียว จะได้เห็นเนี่ยปลาตายอยู่ท้ายปากสวยกว่ามีอ่ะเห็นอยู่เนี่ยอาเต็มยังลงเนี่ยปิดเทไรเด้อเมื่อจะเมมโมอาเต็มไม่ชอบนะยังลงเนี่ยมาทุบจิ้งสะตัวเนี่ยเนี่ยลูกคะเนี่ยออไลต์ต่อเลยสัญญาเนี่ยไรจ้าอาเต็มเลยเทวียวรู้เสียฟิสิลีเบียวยังรู้เช่นเลยเดียร์ยูไลปีอันนี้ชีตันนัตมาเลี้ยมอยู่ระหว่างสองเนี่ยเข้าเทไรเด้อแล้วเทียฟิสิลีเบียยาบีโมสัญญาจะเชื่อดูเอ็มพิวทับปีตัวเลยไรจ้าจ้ะอาเต็มวูวาพี่ปีอ่ะเ
ဲလူနှစ်ယောက်ကစနေထုံးတော့ကိုလိုက်ကြတယ်ခဏကြာမှတော့ထောသားတကြီးပြန်ဝင်လာကြတယ်မမိလိုက်ဘူးကိုအားတယ်ဒီကောင်ဘလို့ထွက်ပြေးသွားမယ်ဦးမသိဘူးထိုးကအားတယ်ဟာမျက်နှာရှင်ကျိမောက်ဆဲဆိုတယ်ဒီကောင်လည်းတိတ်ပြီးတော့လူပန်းသွားတာပဲအရေးစိုက်မနေနဲ့မျက်နှာခေါင်းတွေမူးဝေကြနဲ့ဖုံးဝေရှင်ကပြောတော့အားတယ်ကဖုံးဝေရှင်ကိုတနက်ပြောင်းနဲ့ရိုက်ချလိုက်တယ်ဖုံးဝေရှင်လဲသွားတယ်အားတရားအေကန်းနဲ့ရှိစိတ်မကောင်းစွာနဲ့ပဲကြံခဲ့တဲ့လူတစုကိုကျုံမျက်နှာရှင်ကိုခေါ်သွားတယ်ကျုပ်တို့လိုချင်တဲ့ပစ္စည်းပြန်ရရင်သူ့လွတ်ပေးလိုက်မယ်အနာတစ်ခုမွေးညင်တစ်ခုမကျွတ်စေရဘူးလို့ပြောပြီးမေလန်းနဲ့ဖုံးဝေရှင်ကိုလက်ညှိုးထိုးပြပြီးဒီရဲ့အုပ်ကိုတတိယအောင်တော့ပြုစုပေးလိုက်ကြပါကောင်မလေးကိုကျုပ်ခေါ်သွားပြီလို့ပြုတ်ပြလိုက်ပါသူကအခန်းအပြင်ကိုတနက်တစ်ချိန်ချိန်နဲ့နောက်ဆုတ်ထွက်သွားတယ်အားတရားကိုတည်ဆောင်မဲ့ရှင်ကချန်ပီယံနာမှာပဲရှိတယ်ထိုးရင်ကကြီးမားတဲ့ထရက်ကာကြီးပဲဖြစ်လေတယ်စနေချန်နဲ့ပြေးထွက်တော့ဘေးကိုအကဲခတ်ကြည့်ပြီးထရက်ကားကိုတွေ့တက်ပြီးတော့ကားအမှုထပ်ပေါ်မှာဝိုင်းရမ်းမှောင်နေခဲ့တာဒါကြောင့်သူ့နောက်ကိုလိုက်ရှာသူတွေကမတွေ့ရဖြစ်လေအခုလူလေးယောက်ကအမျိုးသမီးငယ်တယောက်ချုပ်ခေါ်လာတာမြင်လိုက်ရတယ်မျက်နှာရှင်လူဆိုးတွေကဖမ်းတာကိုမြင်တော့သူဝင်ကယ်ဖို့စိတ်ကူလိုက်တယ်စနေတော့မှကားသွားစဉ်ကားခေါမိုးပေါ်ကလွင့်မကြကိုဖော့ပြီးထိန်ထားတယ်လက်နှစ်ဖက်ကတော့အမိုးတန်တိုင်းတွေကိုခိုင်မြောက်ကုတ်ထားတယ်မြန်နိုးရှင်တို့နဲ့ရက်ွက်လန်းရနဲ့တခြားသောလန်းတွေကိုဖျက်မောင်းတယ်။လမ်းမှာဟိုကွေ့ဒီကောင်နဲ့တော်ရယ်ဘယ်ရောက်လို့ရောက်နေမှန်းတော့မသိ။10မိနစ်အကြာမှာတော့ကားကထိုးရက်သွားတယ်။စကန်ရောက်တော့မှစင်ကြတော့ဟိ။ကားကိုယ်ရဲ့နောက်မီကခုံစင်းတန်တွေစကားပြုတ်တန်နဲ့အတူမြန်နိုးရှင်အတန်အောင်မှာစနေကြားလိုက်ရတယ်။မြန်နိုးရှင်လူတစုကဆွဲခေါ်သွားကြတယ်။စနေအခုချိန်မှာဘာမှမလုပ်ဘူးအဆုံးဖြတ်ပြီးပြီ။မြန်နိုးရှင်ကယ်ဖို့ရမှာလွယ်လွယ်ဘယ်လိုလုပ်ရမှာလဲ။သူတို့ကလူဝင်အားရှိရဲ့လနဲ့အင်အားရှိတယ်စနေအနာကမလိုက်ပဲနဲ့ခွက်ခွက်ခွာလိုက်တယ်မကြမီစမ်းကြောင်လေးတစ်ခုကိုကြောဖြတ်လိုက်တယ်စနေကရေထဲမှာကြော်တော့ရေရဲ့အေးစိမ့်မှုထိတွေ့ခံစားရတယ်ရေအောက်မှာကြောက်ခဲကြောက်တုံလေးတွေရှိနေတယ်ရေစည်းမတန်အရှိရသူတွေကိုဒီရေစည်းလိုညင်ညင်တသာစိစိမ့်တွေးဆောင်မှုမလွယ်အကျန်းကင်မှာရမယ်ဆိုတာကိုနားလည်ထားတယ်မကြပါအော်ဟစ်တန်တွေနဲ့အတူမြန်နိုးရှင်ထွက်ပြေးလာတယ်။မြန်နိုးရှင်ကကြောက်အလန့်အာနဲ့အော်နဲ့အတန်ကိုကြားလိုက်ရတယ်။လှုပ်ပါအောင်မွေးအားတဲ့ကိုကြည့်ပြီးတော့မြန်နိုးရှင်ကအော်ဟစ်တော့အားတဲ့ကတဲပေါ်ညွန်ပြီးနင်းတီမှာကောင်းကောင်းတက်နေဟိုကောင်ကြီးလိုက်မှာမဟုတ်တော့ဘူး။ဒီတကားတော့မြန်နိုးရှင်တဲပေါ်တက်ပြေးတယ်။အားတဲ့ကစပကြီးမွေးကြီးရှိမှလဝါဖြန့်ပြီးရက်လိုက်တယ်။မွေးကြီးမှတွွန်းတွွန်းလာနေရနေရက်သွားတယ်။အဲ့ဒီမွေးကိုအားတဲ့ကလက်နှစ်ဖက်နဲ့ဆွဲမလိုက်တယ်။တားရတိတ်လိမ်မာတာပဲ။ကင်းဆောက်ဖို့ရတယ်။မင်းတို့နောက်တစ်ခါမြို့ဝပြန်လာရင်ညီကျွတ်ကောင်းကောင်းကြည့်ရမယ်ခုတော့မင်းနဲ့ငါဘဝတူဖြစ်နေပြီမင်းကလည်းတော်ရဲမှာနေငါကလည်းရဲဖက်မှာကြောက်လို့တော်ရဲမှာလာပုံနေ
ทำไมมาจ้างเงินไว้จุดดอกมาบ้ากว่าช่วยเรื่อยๆทุกที่พี่โอ้อาเต๋อจุดดอกเลยมันไม่แน่นอนแต่ดูดูเปล่าเนี่ยอาเต๋อพี่อาลูกเดียวกับเปล่าอาเต๋อเป็นไม่เหมือนกว่าสิอ่ะงาอ่ะพอเลยอ่ะไม่รู้เป็นสิอ่ะทุ่มเงินเงินเงินก็เลยอ่ะตัวมวยละก็ยังมวยพี่เลยมวยมาอย่ามวยเลี้ยงงาก็ชอบกับมวยกันเลยอ่ะอาเต๋อต่อไลน์มวยมาอยู่ตั้งมีเลยตัวมวยมาอยู่ตั้งยานเลยมวยไต่ด้วยมาพี่เลย จะนั่งมวยอะทับเย็บไหมแล้วมองนี่บ้าชื่อมวยเลยอะเจ๋งเลยตัวอาเต๋อแม่พี่เลยมวยมาเลยมาตั้งยาจ้าตัวไม่แม่สู้เจ๋งแค่ไหนไอ้มาไม่ชื่อมวยเลยไอ้ก้าวอาเต๋อถอยแล้วก้าวนุ่งเขายามเลยที่มวยมวยเจ๋งอะสบายอ่ะหลังก็ใจมาอันนายาเกเรตัวพักเกมาวยแรงแบบยาซาตุโมอาเต๋องงงงเกเรอะสีทูปีเจ๋งมวยกายนี่นายนี่ยาตาเกเรเพื่อเตบีเอาอาเต๋อลูดไม่เฉลย ตัวมันไม่รู้ใครตัวไม่เลยมันนะสาธุรู้ว่าฉันจีดังไปมันเนี่ยเทเตบีออกมาที่ประกบยาวแล้วมวยลันน่ะพนักงานมีแต่เป็นวิชาเลยอาเตะตัวชาบีทารุเตบอจะไปช่างจีเนียมยันรู้เสียมีบีบีตัวมาทับเย็บเสื้อมาคุยเอาไว้อาตุตับเพียงตัวมาเอาลากเกมตุเตียวยากูไปเสกูเนียมีอะไรสนิทยาวสันจังเลยจ่อไล่เดสันจังวัดตัวไอ้เชียร์อยู่ยี่บีมาเทนดามยันยัย ตัวพาร์ลูเองก็ไม่เลือกเราขณะสินสารเลยขณะจะมาเนื้อเชื่อมเกี่ยวส่งเชื่อปีอันเนี่ยเลือกเว้นได้ผู้ด้วยเสกูไล่เดสันนี่ตัวยังเนี่ยตัวเป็นจุดตัวเป็นจ่าช่างจีไล่ดอกลู่เดียวตัดเชื่อสุราเย็บไปตัดเชื่ออะไรลีชงเองเจ้าต้องรีบเอาตัดเดสันนี่ไอ้ลู่ตีเออาเต๋อลู่เรียเตียวไปสักครั้งจะเอจีลาเต๋อบงยาเลยสันนี่ไอ้ลู่ใช้หน้าผู้เสกูไล่เด ในยามาตัวเป็นว่าเป็นวิชาลูกชายแต่หน่วยทั่วไรสนิงเงี้ยมอจีไรเดอทุกเส้นเลยจีมาเรื่อยมวยดีกว่าโตเสถียรทั่วไปอ่ะเส้นเจ้าประกุเส้นไรเจ้าต้องมาลัวลีชงในยานี่มวยเส้นยี่เส้นลาเราเจ้าบ่งเนี่ยเลจีเอของมาสองทายอุทกุมาเดเนี่ยปีมาคิวมาใส่ไปลิวเส้นมาเปียชงมีเชียวไปปงเนี่ยเทนี่มวยอะไรลูกชายจีบีเชียร์ตัวยี่เส้นบีอ่ะชีเส้นเนี่ยตายยี่ อารมณ์ปวดหัวงาลีบาลีชาเกะกว่ามวยตัวเอ็บก็ไอ้ลูกอะไรพี่อ๋อเป็นเลสเตอร์ยี่ตันบงเยวสวยมากเลยเส้นอยู่เพียบกันบอกจะไหลอ่ะสองทีมันจะไหลอะไรตัวนี้ลูกเดียวก็ยันเช่นสายไหลอะไรเสนียะข้ามาแล้วนับเท่าไปอ๋อพี่จีนี่มันมีละไม่ประตูเลยไปอากงเลยทุกการเสนียะที่เปล่าเลยทุกอย่างเลยถ้าไม่เห็นมันตีมาบอกกูเสียอ๋อ ไม่ยังเอาเล่าเนี่ยบอกไม่ยังยัวเนี่ยเดี๋ยวที่มาเต้นใจหลายชาละเฮาละสนิทว่าไปเที่ยวแต่เอ็งทำยังชอบไปก็เส้นเอาข้อแข็งตัวทุ่เทไหลเดสนิทชอบไปเลยไอ้ลูกชอบไปชีเรียตลาดตัวตัวนั้นเล็บยันตุ่ทุ่ทุ่เลยสนิทน่ากุกคงไหลเดถ้าจะรวยตัวเลยน้องสมาร์ทูด้าตมามีบอกมาเปลี่ยนคุยจาวเลยสนิทรู้มาตั้งเช่นนี้ทำยังก็อยู่ไหลเดแต่พักกูเปลี่ยนกูเพียไหล ชีเรามาบอกเราไม่เนี่ยชาลูเอาทุกข์ด้วยอาจารย์เอาทุกข์ยินยับอยู่ของมาสั่งไล่เดตุ้มยันเอาชาลูเอาทุกข์เวนี่ด้วยรู้มั้ยเนี่ยนะแต่เอ็งเส้นจังไม่มาด้วยอาจารย์จำยังเอาแต่เอ็งเนี่ยเทข้าใจทูบีปลัสเจียตันบอกประคองบอกมาแทนสิ่งแม่เนี่ยไปเช่าไล่นักเขาเนี่ยมามีกูเนี่ยอาจารย์อันนั้นแค่มีอ่ะเสียเช่าไล่เชื่อว่าเป็นยามาชาบเลยลูกสิกูเนี่ยไม่อะไรกว่าเจ้าบอกยี่ลี่อยู่ตัวไม่อยู่ตัวขัดใจไล่ด้า มีผู้นี้ตัวอเมริกาเมตุแลมจอยสนิมจ้าเห็นลูกพี่ออกมาชีบงเจ็บแต่ว่าเนี่ยตัวอเมริกาเมตแลมจอยมีผู้นี้ตัวจีสุดยามันลูกแต่เนี่ยมาอาเดียวมีลายเลยสนิยาเจ็บออกมาไม่ได้ยับไปเจ้าวันนั้นเลยยังทุ่นเนี่ยยันรู้ชื่อมันเนี่ยคำอาชีตัวเลยชาลูเอาทุกข์ชาลูข้างง่ายสั่งทำไปอ่ะยันน่ากวยทาราชาสนิทุ่มแม่เนาะยันรู้เสียมันตีไปสนิทุ่มรู้จู้อเมริกาเนี่ยสั่งทุ่นไล่เด้เฮ้ นุ่งเอาไปแล้วที่จะชกเท้ามาเลยข้างงอมีลาเต๋อสนิทหัวเปลี่ยนแบบพี่อันนี้จะลำตีเบาแต่ยาวเปลี่ยวเลยเปลี่ยวมาจ้าหัวอ่อเทากาวมีแรงแบบเปลี่ยวนับเป็นวิฉันดูแลเท้าดาวมาแม่มาหน้าไม่ชอบเรียนนุ่งเชียนสกายมาหัวอ่อเทสุกเรียเตะปอมาลูเดียวชิมันตีตาเลยตู้เรียนนุ่งเชียนลิลูเปลี่ยวเตะจนปรากฏแรงจัดเลยลูเดียก็ชาจันจะเฉลยแค่นี้ ยังรู้เช่นด้วยนี่อาจเป็นปีนี้บางอย่าง ให้ก่อนยี่วงลาชาไปอ๋อ
ສະນຍາມາບິມະຕາອັດແນ່ຊາຈັນຄິດນີ້ໂຕຫຼັ້ນປ່ອເດດີມາມາອ້າຍອາຍແທ້ລາຊົ່ວມະນີແນ່ໂກອ້າແຕ່ຊວຍລົວແລ້ວກໍມາລູອະລະກາຂໍພິໂຕອະລະລົກໄປນີ້ຕົວລໍໂຕຊິຍາເພນີ້ແມ່ບໍ່ຕິຢູ່ປ່ອລົງວ່າລໍມະຊ້າຍາຕະແມ່ແມ່ດີລູແນ່ຊັ້ນສໍອະລົ້ນລົ້ນລົ້ນລືແດ່ຖິມແມ່ອັດແຊັມບໍ່ຕິຍັງບໍ່ລວຍອະກູໂຫກາວ່າໂທລູຈິນແນ່ທິດສະພຽວລູຢູ່ຕ
ตีมาตันเอามาถ่านายแม่เนี่ยยิงจ้าวาดอเรสนีตบอจ้าตันเปบีตะกาเป็นเล่ไหลเดตูมาเย็นเนี่ยตะกาว่ามาเย็บเปสนีโอ้เป็นไซจีนี่เลยชินประตูเลยจม้าอูลาเกียล่ะหอกปะสนีอ่ะข้อมมาซอมได้อุทุกกูชุบยะไหลเดอ๋อชินโอ้จม้าใส่กูเนี่ยตูเยกองอย่าตะเกยยောက်ลาดาอูป่วยไม่ปี้ติวตูเยกองลงไม่เปล่าเนี่ยอูนี่ ထိုနောက်နှစ်ယောက်သာတဲနောက်ဘက်ကိုထွက်လာတယ်တဲနောက်ဘက်မှာအလုံးပိတ်ထားတယ်တဲပေးထင်ရမှာဝက်ကတ်တွေနဲ့ထင်ရလုတ်ထားတယ်တချို့မှာဝက်ကျန်းကြောတွေကိုတကူနဲ့တကူနှီးကြောတွေနဲ့ပူကတ်ချီထားတယ်မပူနဲ့လို့စနေရပြောပြီးသူ့မှာပါလာတဲ့ထားဦးနဲ့နှီးကြောတွေကိုဖြတ်ပစ်တယ်နှီးကြောတွေကိုဆွဲဖယ်ဝက်ကျန်းကြောတွေကိုဆွဲဖယ်လိုက်တော့အပေါကြီးတစ်ပေါက်ဖြစ်သွားတော့တယ်လူတကူထွက်တာရောမယ
ပြောတော့စနေအမျက်မှောက်ကုတ်ပြီးဘာမွေလဲမွေအကြည့်စပတ်ကြီးမွေကျမနောက်ကိုလိုက်တယ်ဘလို့ဖြစ်လို့လိုက်တာလဲကျမဒီကထွက်ပြင်မယ်လို့တော့လိုက်တာကျမဒီကိုပြန်ပြေးလာရတာသူတို့မွေကိုပါအဆောင်ထားတာဒါဒီတော့စနေအာယုံနဲ့စမ်းကြောင်းနဲ့စင်းသွားရဲ့မွေကိုပြန်မြင်လာတယ်တော်မဲလို့ပြောပြီးမြင်လို့လက်မောင်းလေးကိုတဖက်မှာတွေးစားရစီးနေအောင်တွေးလာရတယ် ဝေကျော်ရှာသွားပြီခဏနော်ဝေကျော်ရှာတဲ့နေရာကိုပစက်နဲ့ငုံပြီးတွေးလို့စုပ်ပြစ်လိုက်တယ်။အိုးစောရီနော်မြန်လို့ရှင်ဝါစိတ်တက်မှာဆိုလို့ပါထို့နောက်မြန်လို့ရှင်မှာတန်ရောင်ဖြူးဆိုင်မနေတော့ပဲတပင်တွေကြားတယ်ကိုစနေနဲ့အတူဝင်ပြေးတယ်သူတို့ကံကောင်းတယ်သူတို့တပင်တွေရဲ့အဝင်မှာတဲဘော်အားတယ်လို့ဆိုရောက်လာတယ်အားတယ်လို့တဲဘော်ရောက်တော့တတိမိနေသူတို့လူတယောက်ကိုပဲတွေ့ရတယ် တဲနောက်ဖက်သွားတော့ထင်ရမှာဟောင်းလောက်ပါ။ကောင်မပြေးပြီ။ဟိုကောင်ဝင်းကဲသွားတာပဲ။လိုက်စမ်း။စနေကပါနဲ့တဲဘော်ကတဲနောက်တပင်တွေကြာပြေးပြီမယ်။စမ်းကြောင်းလေးရှိရနေအောင်ခေါ်သွားတယ်။သူ့စိတ်ထဲမှာတဲဘော်ကစူညက်အတန်ကိုကြားလိုက်ရတာကြောင့်အားတဲ့ကိုတိတ်သွားပြီးဆိုတာနားလေလိုက်တယ်။တနက်တတချက်ကထွက်ပေါ်လာတယ်။ရှင်သူတွေလိုက်လာပြီးကိုစနေတော့ထိတ်တာရင်ဆိုင်လိုက်တာကောင်းပါတယ်မမျက်နှာ
ဖြစ်ပါမလားဘာလို့မဖြစ်ရမှာလဲသူတို့ကဘာကောင်းနေမို့လဲစိုးရင်မနေနဲ့ကျွန်တော်ခမည်းတော်ကဲထုတ်လိုက်နိုင်တာကိုကြည့်ရင်ကျွန်တော်အဆန်သိရောပေါ့ကျမကရှင်းတတိနဲ့အဆန်ကိုရှုံပါတယ်အမှန်ပြောရရင်သူရဲ့ကောင်းအဖြစ်တောင်းတမိခဲ့တယ်လေဒါဆိုခမည်းတော်ကဲရကျူနဲ့ပြီးမမျက်လို့ရှင်မာရီထက်တဲ့မခေါ်ပါနဲ့ရှင်ထဲခေါ်လို့ရှင်ကျမနာကလောလွန်လို့ကျမကိုမျက်နှာထမမဟုတ်မျက်နှာရှင်လို့ပဲခေါ်လိုက်ပါကဲသွားတော့မျက်နှာအကိုခရူးဆိုင်တော့စမ်းကြောင်းနာမှာမျက်နှာစောင့်နေမယ်စနေမြနိုးထွက်သွားရအောင်ကြည့်မနေတော့ပဲကျုံးပိန်တပင်ကိုအကာအကွယ်ယူပြီးစောင့်နေစင်ပါပဲလုံကြွေးခလုတ်ကိုဖြုတ်တယ်ပြေလောက်တဲ့အနေထားရအောင်စောင့်နေသူတို့ကလက်နဲ့တွေအသေးသေးကင်ထားတယ်စနေတော့စောင့်နေအောင်သူတို့မသိစနေတော့လုံးထွက်ပြေးမဲ့နေအောင်မှန်းလိုက်လာတာကြောင့်ကွာစီဆိုတဲ့အကောင်ကခြေရာကိုလိုက်ကြည့်တယ်စနေကကွာစီကိုချိန်ပြီးတော့ပြစ်လိုက်တယ်ကွာစီလဲကြသွားတယ်တံရပဲရတလားတေးပဲတေးလားလဲရမှာမထတော့ပဲကျန်သူတွေကပုံကွယ်လိုက်တဲ့စနေကိုမမြင်ပဲဟိုဒီဒီစွပ်ပစ်ကြတယ်။စနေအသားပဲတစ်ပင်ရင်မှာဝင့်နေတယ်။ပြီးတော့စနေကတနက်ကိုအစစ်တစ်ကံပြီးတော့ပြေးလာတယ်။စမ်းကြောက်ပက်သွားတဲ့လမ်းမှာခြုံတွေကင်းနေမဟုတ်ပေမဲ့ခြုံပါတာကြောင့်မှတ်မိတယ်။စမ်းကြောင်းတော့ရောက်ခဏနေမှာမြနှိုးရှင်ရဲ့အော်တန်ကိုကြားလိုက်ရတယ်။ကြောက်အားလန့်အားဖြစ်တာကြောင့်တခုခုဖေးတွေ့နေပြီ။စနေစမ်းကြောက်ဆက်ကိုပြေးလာလေရာမြင်ကွင်းကြောင့်စက်တီတည်နေတယ်။မြနှိုးရှင်စမ်းကြောက်လေးရဲ့ရေထဲမှာရောက်နေတယ်။စံကြောင်နဲ့မြုပ်ပြီးတော့ရက်ကန်ရက်ကန်ဖြစ်နေတယ်။မွေးတကောင်ကသူမရဲ့ကိုလေးကိုရှည်လဲမှာရစ်ပတ်နေရပဲ။စနေစံကြောင်နဲ့ဆင်းပြေတယ်။စံကြောင်ကရေညစ်တဲ့နေရာနေမိရချာခြေချော်ပြီးထိုးကြပါတယ်။
She been a la yammy, eh? Tanama loin dove, she am you daughter. We are yin a tessa cobby, your notion a coolio, a tata ye pepple, two sani, eh? Eddie a chama, sunny a nio lave, the bedimu ye levio, tuma pala etane, tore, your no tima suracha, ashi bashima tuna me, nya totolia, tiamu mishibi, tame muima lentamo yavio. Pisa butai, sunny muilevio chinibio. เปลละมกาถอดทาเญามากายเนี่ยตะเหมียวโอ้มวยเลยไปมาถอดพี่ผิดตื่นไล่เดมวยมาเมียนโนไม่ปัดไหนเนาะเวเจ๋ยมาลูล่นเนี่ยเจ๋ยสนิยะตุฐาเนี่ยเลเมียวเร่ช่วยมวยผิดไล่เดตุยเป้นถั่วไล่มวยมาสนิยะละเทมามะลุดอเวเมียนโนมวยอควยปะทาจิ้นขันยาราย่อดอเวเมสนิยะมะม่ายะเปปิ้วจ่องจ่องจีหนีมิเดเมียนโนตะดิถาเลยมวยเตบีไม่ชื่อหรอกไม่ชื่อหรอกบ่าวเมียนโนเย เนโนอย่าเอาตะดิถามิล่ะเดโอ้ตูมาสนิโอผัดถามิบาล่ะกั่นก้องลูกอกูเยตะยอมมะลูกอกูเกลุเวเมนโนอะหุบักกันเซ่ส่องเหมือนซวยสิกูเนี่ยดีช่องเผ็ดอกูมวยยะเยยะเนี่ยส่องซวยอ่ะอกูเยจောက်เต้ล่ะอกูชื่อนี่มาไม่จောက်ตั่วบ่าวตั้วอ่ะมวยเตยุเผ็ดขวาไปตะนักกูเยยะช่าတော့ไม่ตุ่ยတော့ไปไอ้อะเฉยมาตะเนียเนี่ยออดันฤจ้าไล่ย่าเด สนิยะเมียนโนอุละตวยไปแล้วตะผักกันบ่ปี้ตัดเดอ้าเตรัวตะนัดฤเนี่ยแล่นปิดจ๋าเดตะผักกันเสร็จยောက်တော့ติเป็นอုတ်แท้ဝင်ပြေးတယ်တောအုတ်แท้ဝင်ပြေးมาตะตาเลยมาอ้าเตยีกู้ဖြတ်กูเยมวยเตยุတွေ့တော့ตวยตายซုံๆตะลုံโง่เดปิ้วท้อตะจีเนี่ยสนิยะอนาคตไล่เดสนิยะเมียนโนอ่ะชื่อยาปี้ไคเนี่ยเมียนโนอ่ะปฐมาตั้วๆละๆนอป้ายมาတော့ม้อไห่ลาเดตองกะมูลิตะคู่พอยောက်တော့สนิตัดไปဖြတ်อภิ ออกผักกะแล่นเหมือนน่ะจ้ะวายปิดจ๋าโดเลยอาเตยอ่ะกมูลีบัวคินตั้นเลมาเหมือนเนี่ยได้สนิโรวายมีปิดจ๋าเลยตอบาเตยตะเป็นเนี่ยกาท่าเลยญะโนก็รอมอเป็ดลาจ้ะสมะปี้รอเบเนี่ยอ้าช่อไล่ฉิมมีโทกะสนิยะโดญะโนเก๋บุลาตูยะก้องผิดบุหลูเตยสวยญะโนท้าไม่ปิดနိုင်เก๋บุหลูเปาะเปญะโนปะค้องบ่อป่วยทันเลยญะโนญะลงนี่โซ่ไม่ท่าเลย สนิยะตูมาแท้มีขัดตั่วๆแล่นเนี่ยตะพาลงจ่อหลอกตัวไปญะโนอมีบ่ฉไล่เดม้อตัวไปล่ะอกูอ้านาบาเดญะโนและอม้อปิดตัวไปดาแท้ตลอดเลยล่ะดูแล้วไม่ติดอูญะโนดีต้อเรอตะค้ามายောက်ผูรามะหอบกูอ่ะญะโนเยอัตตะทะคินมาปฐมยันตุละกะเกเดดุติยะมวยอันเดยะเกเดญะโนเลอกูเจซูไม่เมบาอูชินอ๋อมาละอกคลีฉไล่เด မြမာရရဲ့ကျေးဇူးတိတက်တဲ့ကာရဝတရားလေးဒါအိုးဘက်တချို့ကမြမရင်ကြည်မှုလို့ခေါ်ကြတယ်မလုံးပါနဲ့မြန်လို့ရယ်သူကလက်ကပြီးတော့ပြောစင်ခြုံတွေတိုးဝေးတန်တွေပေါ်လာတယ်လူတစုထွက်လာကြတယ်လက်နက်တွေနဲ့လက်မြောက်လိုက်ကြစမ်းသူတို့ရဲ့တယောက်ကအမိန့်ပေးတယ်ရဲအဖွဲ့ဝင်တွေဖြစ်ကြပြီနှစ်ယောက်ကအရက်သားတွေဖြစ်တယ်ဟာကိုဝေနင်း ညနိုးတော့ပဲစော်ရီကွာစာမြင်မြင်ချင်ရုတ်တရက်ဆိုတော့ရန်သူအောက်မိတ်လို့ပါတမရလူစိုးရလက်ထက်ကအထွက်ပြေးလာတာကိုဝေးအခုနောက်မှသူတို့ပါလာတယ်ကဲရဲနဲ့တွေ့မှာတော့စိတ်ကြလက်ချနေပြီတော့မြန်နိုးစနေရသားပဲပြောလိုက်တယ်မကြမီတနတ်တန်တွေကြိုးကြကြိုးကြကြားလိုက်ရတယ်တော်ထဲမှာမို့အဝေးကနားထောင်ရင်တနတ်တန်တွေကဖုန်းကနေမြည်နေတယ်အားတဲ့လို့အဖွဲ့ကိုမမီလိုက်တော့ပြီ သူတို့ထားခဲ့ထရက်ကောင်ရေရတင်လိုက်တယ်ထိုထရက်ကောင်သူ့ဘဲရလာလေဆိုတော့ဖုံးဝေရှံစုံစမ်းမယ်လို့ဆိုတယ်သူ့ကိုနှိပ်သွားရအားတယ်ကိုဂျင်းနဲ့ပုံမရတနေ့တွေ့မယ်လို့ကြိမ်ပါတယ်စနေရမြန်တို့တင်လာမယ်တိတော့အောက်တက်တက်စိတ်နဲ့ငါလဲနင့်ကိုကဲဖို့လိုက်လာတာပါပဲဟာစနေထိုးတာမကဲငါနင့်ကိုကဲပြီးတာပါငါ့ကိုမကဲပါနဲ့မဟုရအောင်ပဲကဲပါဟဲ့နင်မင့်နေတော့ဟာမဟုရနင့်ကိုပြုစုတယ်
นี่โน่บ่ายพี่แกดีเลยโทนี่ดูมาหูยาเลยสนิทห้องฟงเนี่ยเปียวเลยคุยเปียวเปียวเนี่ยเฉยมาบ่ายพี่ยามเลยเปียวเปียวเนี่ยยาระบ่ตอดีอ่ะบ่เฮ้ยเนี่ยโน่อ่ะเย้เต็นเนาะอยากจ้าเลยเนี่ยแหละอล้วนเต็นน่ะเว้ยกะละมาตุติวิญญาเลยตูบดุน่ะอดวยญาเลยงาติตะหลอดတော့ဖုံးဝင်ရှင်မယ်သူကငွေတငယ်ချင်းတွေဟဲ့ငွေချစ်တွေမဟုတ်ရင်ပြီးရပါပဲဒါတဲ့ဖုံးဝင်ရှင်မစိုးဟာနင်တို့ပြုစုလိုက်တယ်ဆို
တို့ယောက်ျားတွေကအပြုစုကောင်းတဲ့မိန်းကလေးဆိုရင်မမိတ်တတ်ကြဘူး။နင်တော့ပြောတာပြောတာဒီကောင်းမှလည်းတစ်ဖက်မှာပြုံးနေမှာတည်ကြတယ်။စနေနည်းနည်းဆက်ပြောပြီးတော့လက်ကင်ဖုံးပိတ်လိုက်တယ်။သူ display လေးကို VCD ဆက်တယ်ထိုးကြည့်ရယ်။ TV မှန်သားပြင်မှာပုံရိပ်တွေပေါ်လာတယ်။အိမ်တိုင်မှာအလူလုတာကြောင့်တန်ကာတော်တွေသူ့ဝိုင်းနဲ့သူစွန့်ဖုံးပေးကြတဲ့ပုံရိပ်တွေပဲ။နှိမ့်ခလုံးနဲ့ရက်ပြစ်လိုက်တယ်။ရှည်စက်ကြအမြပုံတွေထက်ရစ်တယ်ပေါ်လာတာအစိုးရတချို့နဲ့သူရဲ့တခြင်းတွေကိုစိတ်ကိုမှန်သွားပြီညနိုးကအားတဲ့ကိုဒစ်ပြအတူပေးစင်မိမိကချားဖြတ်ဝင်ခုတ်လာတာပဲအခုအသုံးမဝင်တဲ့အတူဖြစ်နေတယ်အေရှိကကားတန်ကြရတယ်ဥမင်းထက်တာထွက်လာတယ်မင်းဒစ်ပြယူရဲဆိုမဟုရပြောရလား तू ကဒစ်ပြနဲ့ပတ်သက်ပြီးတော့စိတ်ဝင်စားဆုံးပဲစနေကအစစ်မဟုတ်ပဲနဲ့အတူဖြစ်ကြောင်းပြောပြလိုက်တယ်ဘယ်ဖြစ်မလဲမင်းပြစီမင်းပြန်ရဖို့အတွက်အခြေခံဖြစ်တဲ့ disk ကိုမင်းမြန်လို့စီရနဲ့ပြန်ယူရအောင်ပါပေါ့အန်ကယ်ကဘာဖြစ်လို့ဒီလောက်စိတ်ဝင်စားနေရလဲရှင်းရှင်းပြောရရင်တော့ရွှေချောင်းတွေတကယ်ရှိမရှိငါစိတ်ဝင်စားလို့ပါမင်းမေးထိုက်မယ်ဆိုရင်လည်းမေးထိုက်ပါတယ်ကျွန်တော်ကတော့ဒီရွှေချောင်းတွေပုံမှာသိအာတိတာမရှိပါဘူးဦးမြတ်ထွန်းသူနဲ့အဖေဒီရွှေချောင်းတွေကိုဘယ်လိုလုပ်ပြီးရရလာလဲငါတိတလောက်ကတော့တချင်ရမောင်ခိုလို့ရင်နေဆက်မှာရှိတောင်းကျန်သူအဖွဲ့စီရဒီရွှေချောင်းတွေအလစ်တုတ်လာတာတဲ့ကျွန်တော်ထပ်ပြီးတော့စူးစမ်းရှိပါမယ်မျက်နှိုးရှင်အနာရောထပ်ချင်းကက်ရအောင်ပါပဲသူမျက်နှိုးနားကိုတွားကျင်တယ်မျက်နှိုးစီကအိမ်ဖုန်းနဲ့ပဲရတာကြောင့်လှမ်းဆက်လိုက်တယ်မျက်နှိုးဖျားပန်းလဲနေကြအိမ်ပေါ်မှလေးစီကတိလိုက်ရတယ်သူဖုန်းပြန်ချတယ်ကုမင်းထက်တာအကဲခတ်ကြည့်ပြီးမင်းကောင်မလေးကိုခိုက်နေပြီလားကိုတော့တိတိကျကျတော့မမေ့မိသေးပါဘူးကောင်မလေးကလှတာအမှန်ပဲစိတ်ကြလဲခံပါတယ်မင်းသူ့အဖေကိုတတ်ထားရဆိုတာလည်းမမေ့နဲ့ရောမင်းသူ့ကိုကြိုက်မြင်တော့မပြေပြတ်တဲ့ပြဿနာတွေကတက်လာနိုင်ကြရှိရစနေဦးမင်းထက်တာနဲ့ခွဲခွာပြီးချိန်မှာစနေနေကမျက်မှန်တက်ပြီးတော့ထွက်လာတယ်စိတ်ထဲမှာဦးမင်းထက်တာကိုမပြောပြလိုက်ရတဲ့အကြောင်းတွေးနေမိတယ်အားတဲ့အကြောင်းပဲအားတဲ့ကဦးမြတ်ထွန်းသူနဲ့ဖေဖေရဲ့ရွှေချောင်းတွေအကြောင်းဘယ်လိုသိရလဲသိလို့လိုက်ရှာနေရပဲဖြစ်မယ်ဘယ်လဲမောင်စနေတော့သူ့ကိုမေးလိုက်တဲ့အတန်း "तू ကဆိုင်ကနေသွားမယ်လို့စိတ်ကူပြီးမှခြံပြက်ဘက်ထွက်လာရာအမေးရှင်နဲ့ရင်ဆိုင်မိတော့တယ်။ထို့သူကအုတ်ထုတ်ပြအဆုတ်ကြီးတစ်လုံးစောင်းထားတယ်။ပြီးတော့မျက်နှာမှာမှဲ့ချောက်တွေပေါက်နေပြီးလယ်ဘင်းနဲ့မေးအောက်တဝိုင်းမှာခရူသင်းဆွဲတလို့အဖြူကွက်တွေရှိတယ်။ဗစက်ကမတိမတာရွဲ့နေတယ်။အပေါ်စားမျက်မှန်တစ်လက်ကိုလည်းစောင်းထားတယ်။ခမောင်းကိုကျွန်တော်မသိပါလား။ကျုပ်ကတော့စနေထုံသိပါတယ်။ကျုံနာမည်ဘာထိုင်တစားကန်ဘာထိုင်ဘာတစားကန်လဲမောင်ရဲ့အဖေကိုတတ်တော့လူတတ်သမားရဲ့ကိုစားဝန်ခံတယ်ဘာထိုင်အော်ခမရဥပထိုက်ကိုသိရခမရဥမြထွန်းသူကိုစားဂျားကန်တရားကန်လောက်သွားတယ်သူကျုံအဲ့ကိစ္စသိကျင်တယ်ခမရကျုပ်ကိုလာတွေ့တာဒီအမှုနဲ့ပတ်သက်ပြီးတော့ပြောချင်တာလားခမရကိုခန်းလိုက်တဲ့လူတတ်သမားအစ်စ်ဥမြထွန်းသူကတော့လောကကြီးမှာမရှိတော့ဘူးဗျကျုံသိပါတယ်ကျုံပြီးခဲ့တဲ့အပတ်ကအိမ်စိန်ထောင်မှာလွတ်လာတယ်လွတ်လပ်လာခြင်းကျုပ်အတွက်အကူရာဥမျက်ထွန်းသူမှန်သိတယ်ဥမျက်ထွန်းသူဟာကျုပ်ထောင်ကြနေကာလမှာတခါမှထောင်ဝင်စာတွေ့ပေါ်မရဘူးကျုပ်ထောင်ကလွတ်လာပြီးဥမျက်ထွန်းသူဒီမျိုးရောက်နေကြတယ်ဒီလိုရောက်တော့ဥမျက်ထွန်းသူသိနေခဲ့ပြီဥမျက်ထွန်းသူဘသူတက်သွားလဲဆိုတာကျုပ်သိတယ်ဥမျက်ထွန်းသူဆိုတာမောင်ရင်တို့ရေပွေးရသိနေတဲ့ကိစ္စပါဒီအမှုမှာကျုပ်မကျေနပ်တာလေးကြီးရှိတယ်အဲ့ဒါလေးတွေကိုငွေစကုအချက်လိုက်နဲ့ပြန်ဖိုင်တော့ကျေနပ်စရာလေးတွေဖြစ်လာမှာပါအော်ခမရငွေလာညစ်နေရဦးကျုပ်လိုထောင်ထွက်တယောက်အဖို့ငွေလိုတယ်လေမောင်ရဲ့ဦးမြထွန်းသူတက်လာရုံနဲ့ပွဲပြီးမှမထင်ဘူးခမရဘယ်ကဘာထိုက်ပဲဖြစ်ဖြစ်ဂယုမဆိုင်ဘူးကျုပ်ကလည်းလာအချောင်မနေနဲ့စနေကပြောလဲပြောမော်တော်ဆိုင်ကိုမောင်းထွက်သွားတယ်မြင်းနိုးနဲ့တွေ့တော့မြင်းနိုးကဖော်ယူစားပဲအိတ်ခံတယ်မြင်းနိုးဘယ်မှမသွားတော့ဘူးလားဖေဖေဆုံးပြန်တော့ပါဘဲမလည်းတွားကျင်စိမ့်မရှိတော့ပါဘူးမြင်းတို့အိမ်ထဲမှာနေရတော့ကောင်းပါတယ်ဒါပေမဲ့အဆောက်မရှိရခတ်တယ်ဒီမနက်ပဲသူတို့လာမှာပါကိုဝေကရဲတယောက်နဲ့ရဲအမျိုးသမီးချပေးမယ်ဒါလည်းကောင်းပါတယ်ကိုဖုံးရှောင်ဝေကခရီးတော်ဆိုင်တယ်နော်သူနဲ့မြင်းတို့နဲ့ကအเจ้าမကလေးကခင်လာတာလေအော်ဒါတဲ့မြင်းတို့မေးကြည့်မလို့ကိုဘားထိုက်ဆွဲသူတည်လားမြင်းတို့အဖေရဲ့လူတယောက်ပဲလေမမေတော့မကြဘူးပါဘူး။ဒါနဲ့အကိုကတော်တော်မြန်တာနော်။အားတဲ့ဆိုရဲ့အကောင်လက်ထဲကဒစ်ကိုလူယူနိုင်တယ်နော်။ကိုကိုကြည့်ပြီးပြီလား။
จีบีมีแต่ช้าสิเว้ยไอ้ที่สิบยาแล้วจะมีบ่ไหมกูว่าอารมณ์เย็นสักชาเลยมาสายไล่ด่าพับลูกกูว่าเราลูจินาเลยกูรู้ไงหรอว่าเมียนูเล่นเงยเลี้ยงเชียวมาเว้ยอุ้มยันทนดูเนี่ยพี่พี่อาอารมณ์สะดุดเราเองเนี่ยจะมาเชียร์ตอนจะดูจะสู้เลยอะช่วยเจ้าหนุ่ยยาไล่เนื้ออุตบอดูตันเนี่ยมาเมียนูเนี่ยเกจ่ายเปล่ามาหรออาหน้าไว้อุ้มยันทนดูว่าเพื่อใส่ข้าวจานไล่จ่ายช่วยเจ้าหนุ่ยลูจินาโอ เดี๋ยวก็ตุ่นละเทมาไปสิอ่ะทำไมคุยมาตลอดตอนมีอยู่พี่เกี่ยวยังรู้ท่าเรียนเนี่ยไม่ป่าชูเนี่ยไม่อยู่จ้ามาดีเด็กก็ยังรู้ละเทมาใช่ไหมลูกกูตัวซาจิเองยังรู้ละเทมาแล้วจะมีบางลูกพี่เนี่ยที่ชินีเกย์สอนแม่มาเลยกูมาชิเกย์รู้กูแต่ไม่รู้ละทำไมมาตลอดแต่ชาติสุดเนี่ยย้อนตัวไปอยู่ยังทบไปหลายๆเลยไม่ตีเบาเปียงยังน่ะยังก็มาเลยวีตัวเราจะมาบูยังสวีเราไล่ตาไปเลย ไอ้ตัวพี่เล็กตัวสิ่งเสียด้วยอ๋อยันรู้ว่าแล้วทราบอยากกูพี่อะไรดาวอากูว่าไม่ยอมละอากูว่ายันรู้อยากเจอสุชิมาพารุเลียมาเลยที่สิ่งที่พี่เสียอากูเกล้ายันรู้อยากตัดแทะพลอมยันเต็มโอชิโอมาเลยแต่แกตัดสิ่งนี้ไม่สวยอากูทบไปเลยมาบ้ายันรู้มันไม่เหมาะบ้าอากูยันรู้ละเทมาไม่เสียอันไหนมาตัวรอมยันรู้มันเปล่าบ้านเลยหรอกูยันรู้สกัดอยู่แต่บูทาบ้าเลย ทุกเมนูเปล่าเลยอยู่มาเลยพับยี่โลเลยสุดรอทุกเมนูชิ้นเล็กมีรูปเลยทุกตัวตั้มเมนูเวชชิมีไปที่รูปเปล่าเลยเส้นมันสูบานเลยกูเย่เชื่อสุราเห็นสามมือเชียนแต่แผ่นที่พูดทุกตัวเปลี่ยนหน้าไปตัวอย่างจะสีทองมาบ่เป็นเรื่องมัวเก่ามาเลยเมนูเส้นมันสูบเอาเป็นเกลียดเอาแทนเนี่ยเองอ่ะกูยาวเลยกูพัฒนาไม่ได้ถ้าเชื่อเส้นจอมอ่ะ กูได้ไปเอาจีนูมีเอช่วยเจ้าหนูยาแท้ยันรู้ว่าชื่อกูยาวันตาโซเมยันรู้กูมันเล่นเกมเอาเนาะพยายามตัดสายสูสวยเลยสูบยาบ้าไหมไม่เปล่าหนึ่งยันรู้เอกูช่วยเจ้าหนูไม่เป็นไรบ้าไปไอ้เฉยมาเช้าหันแต่เอแกจะกลับเอาว่าปอลายลูดี้ยังมันยังเล่นไม่เยอะเลยพงวิเชนเลยปูกันเนี่ยลูนี่เอาแต่เฉยๆกวยกว่าไว้ยันรู้ยันหาเลยเยอะด้วย สนิทเลยยันหามาทาได้เอาสิเลยพ่อวิเชียร์อ่ะแค่ไหนเว้นไรอาจารย์ว่าไปพิลาเป็นไงอาแต่ยันรู้ที่ยันพิวเองก็เว้นไรอ่ะรู้สาวชาวขอลาเลยรู้เปล่าบีเปลี่ยนแล้วไม่เว้นลาจ้าบ้ารู้เปล่าเลยเด้ยูตาเดียวเนี่ยยูต้องมีเดียวเว้นไรเนี่ยสาวเปียสู้ๆมีเงินเยอะตัวต่างยังไงไม่รู้เว้ยกูวิ่งเดียวแทนยังไงรู้ท่าบ่ยันรู้ เอ้าเชื่อดูแต่จะกูมีเอาตัวเย่ไม่มาเต็งเชนนี่อุตส่าห์ชอบไปเมื่อตัวเว้ยมาเต็งเชนนี่หน้ามาเชียเสียมีเอามาหรอฉันเอาไว้ทั่วกูสิสิเมฉันก็เอาพารุมาไปทาเลยกูเชื่อสาบอยู่ไปทาไรต่ออีบ้าฮะจีสุดไหมพงวิเชียสนิทกับใครแท้กูสนิทว่าลาเลียละยันรู้เดียวเดียวเช่นเดียวซึ่งมันชาลุลาจียาบ้า พงเชียเสียมีเอาเนี่ยมาเต็งเชียวซาเต้าชาบูด้วยเนี่ยยี่ปีเอ๋ใช่ต่อไปแล้วเนี่ยเนาะนี่แม่ที่เนี่ยตัวดาวอยู่บ้าฉันว่าเสียมีเอาว่าดาวอยู่ตัวมาเต็งเชียเราเนี่ยแบบนี้กันนี่เลยไหมที่ไหนจะต้องการอะไรสิไหมงามลานัยเชื่อเสียมีดูแลเลยไหมเอ๋บ้าคิวจะใส่ลูกปีอะจีสุดไหมกูเสนอเอาเป็นมาสั่งกันได้สิดูแกะขมยาสั่งกันละเสนอเขาเงียบใจ ไอ้แบบปีกอะไรแบบกามยันรู้ยังเพียวสรุปเต็งใจเนี่ยมาพิจารณาไงอะมดอสังเกตเนี่ยรู้ตัวต่อมาเว้ยไอ้รู้ตัวต่อมาเว้ยเราเปลี่ยนเพี้ยวเปลี่ยนอะไรกันแล้วมันติวจะนอนยาพี่เนี่ยมาแล้วสัญญาคัดจีดีเปลี่ยวไปไหมมันลงมาเลสิกูรอพี่ไหนทายไอ้เนี่ยแหละเฮ้ท่านดอมยังไงงั้นเราเข้ามาท่านดอมอีสุดตัวลงสังเกตเสียดูเหมือนเดิมยังรู้ตัวก่อนรู้สุดสวยนี่แบบมีงั้นประมาณสุดสวยติดรู้เลยอันนี้ผมจะพิจารณาละฮะ กูพงวิเชียนเปล่าพี่ไหนมาเนี่ยหนูเอ๋ทำไมกูร้องมาหอบกูอาจารย์แม่ไปเอาสิ่งต่างๆมาเตะเยี่ยวสัญญาฮีมันมอบเยอะสุดที่ไทยอ่ะเด้ตอนเราแม่เนี่ยหนูเอ๋เราเกิดจากเรื่องสิ่งเดียวขมย่าไปโลกการนี้เลยกูเสนอจะนอนยังกูเสนอเรื่องส่วนตัวตัวเพื่อนมาหรือสิ่งกูรู้ไหมทำไมมันหอบไอ้ดินนี้เป็นยาเรียวซึ่งกูอินสติจูมาตัวตะเบี๋ยที่มาไอ้ดินตะกันนี่เรื่องเรื่องกำลังหรือซึ่งสามีอาเป็นเนี่ย ทุนาสเนียตุนเนเมเนลิซาไปกับกูเปียบีอ่ะนกเสือถอดตัวเองเนี่ยลูเดียวกูจีนมันเต็งกันอยู่แล้วเนี่ยจีจะตายไปเนาะยันรู้ว่าซาเต็มเปล่าเลยเดี๋ยวอ๋อพับชิลูเลย
Ni pyo bo so bon nya sani thon a na se ya. Oh, ni ya sani thon ba ka na ni pye ma la. Di sani thon chaung nga song san ji ye. A sa tu lo wa ta chi lei ba ma ni ya. Tu phi ya yan ko ma company phwin ne. Da mae tu phi ya myan nu ngeng ngeng ka ya song pa twar de. A tat khan la ya de pyo de. A ri a tat khan ya mo ma lu ne yauk ta ye khan phit ni ye. Patama lu wa u ba tha. Dutiya lu wa myan nu ye a phi be. Patama lu ko ba thai ka tu da lu tat ye khan phit de chaung pyo bi. Thong san ne a cha khan twar de. ထရီမြင်တို့သိပါတယ်ဒါမှမဟုတ်အမှုမှာဖေဖေမပေါင်းထင်တာပဲစနေထုံးကသူ့အဖေတို့ကဦးလေးဦးမြတ်ထုံးဆိုတော့ကလစားချစ်တလာလုံးကပြန်တွေးမိတယ်တလောကတင်းဆိုင်ထဲမှာနောက်ကျုံးမြင်လာရတာသူနဲ့တပုံစံနေပဲပြီးတော့လူတက်ကောင်ကလည်းမော်တော်ဆိုင်ကယ်တုံးနေလေအဲ့ဒီအချိန်မှာစနေတယောက်ကသူ့ဖုန်းနဲ့ဆိုင်ကယ်လက်တစ်ဖက်နဲ့ထိမောင်းရင်ဖုန်းဆက်မယ်စစ်ကူပြီးမှတပင်အောက်ထဲကိုထိုးရက်လိုက်တ
ตัวนั้นเอาไปตัดไปอุ้มยาทงตัวตุกูซาลุตัดเด็กกันเทไลเดลุเลยอ๋อไอ้ที่ป้าถ่ายล่ะหุ่นเด็กกูมันนั่นเลยอันก็ทอดตัวเองออกไปมาจนนอนได้ด้วยตุจะนอนสิวไล่ฮ่าตัวเลยท้องเนี่ยมาตีตัวต้องเนี่ยเราชีบีกว่าเป็นลูกพี่ไหนมาเลยต้องเนี่ยเราก็เจ้าทุสกันตะกูมาเงียบยาแต่เนี่ยส่งตัวไปขมยาถ้าสูจะนอนไอ้หนูยาอินเนี่ยลาทุเรบ่ ไปเอากล่องอะไรมาตีบ่าวกว่ามิสซูเซจิลาวเอ็นจีไม่ทำอะไรหรอตัวเป็นลูกพี่อ่ะจะนอนอุ้มยาทงตัวตับยี่ไรดาวตีอะไรที่เกิดจากเอ็งแกเนี่ยจะนอนในอ้อมไปตีอะไรพาเลยงาตัวสาวพูดแต่ลูกเทน่าละทำมาไม่好เที่ยวยาโก้ชากระซาไรแต่ลูกเทน่าละไอ้ลูกเทนไม่มาตอนเลยไม่สนิทที่เกิดจากเอ็งมีพี่สาวร่างงาไปเลยงาหนูสาวเอ็งไม่ทำก้างาบ้าเท่านั้นเวียไม่สุราตีเอ สอรี่ว่าเอ็งแกเดี๋ยวเราเลิกกันมาเลยทำไมจะนอนตัวก้าทูทูพี่เนี่ยที่รู้กูบ้าได้หมดไปเนี่ยพาลูกยาวสาวน่าเลยตัวเป็นลูกพี่อ่ะจะนอนจำตีเนี่ยเลยมีเรื่องอะไรสิ่งวิสัยอะไรตัวเจเน่เมนตุเมนเนี่ยตีละเพราะมันต้องเอาเอ็งแกทำไมตัวสัตว์เลี้ยงไม่เทเน่จะนอนเสียโนไปจริงหรือยูไม่เทเน่ตัวเมียนสัตว์เองเอาสัตว์เองเขาไปละแต่เมนที่จะเอาเมนูเชียวพาไปเอาดีเลยตัวอาเดียวตัวไปไล่ดาวเราเหมือนแค่เนี่ย อาศัยการเปลี่ยนตัวจากวิ่งทุนเอาฟงชาไล่เดไอ้เนื้อเวลาเนี่ยเวลาจะกล่าวว่าเจสุภาพมาไทยเนี่ยอุคมาอมยลายาเลยมินตีแม่พะโล่เนี่ยสนิยงยิ่งตั้งแต่เย็นเนี่ยพอตอนสังเกตเวลาแต่จากเรียไม่ละไม่สวัสดีบิดาแล้วก็อาเดียเปลี่ยนสนิยงจงไทยไล่เดชื่อสนิฮัตูพี่ตัวเองเราคงยึดพี่อยู่ไล่เด ตู้กูอาลงตัวเดียวเปลี่ยนเชื่อลุงต้องยาวเทียเดียวยังเจ็บปากกูแล้วนั่นเป็นตรงไทยไหลเดตรงนั้นละด้วยมาอาไปตรงขยันตัวมาลุ้นทอดตัวเลยอาเดียละมันนี่เว้ยตอนนั้นมาเอาเผื่อเดสเนียได้เป็นทูวิชาจีจังกูบ้านเนี่ยจะทอดตัวเลยอาเดียนอกทับพี่ปุ๋ยโลไทยเนี่ยอุคมายาวงกันเนี่ยทับไปตู้เขาเนี่ยอาเดียวันไปกูดูไหลเลยอาเดียมาไม่หันไหนไหมอุคมายาเนี่ยตู้เจ้ามีเบาเล่จ้าวเลย ไอ้เจ้ามาสเนียรู้เลยทับอยู่ตู้ละว่าสาวเพียงยาตรงมีจะนึกยันตุเนียกูสะใจเดสเนียใจจะมาเนี่ยเนี่ยแม่งกันเนี่ยยันหน้ามาละว่าสาวสาวมีวิมองทองว่าใจตู้ละล่ะสเนียกิสาตรงเสียมูลาจ้าทำไมสเนียตัดที่ชีวิตเลยเนาะตู้แบบแข็งใจเลยรู้เดียวกันเลยวิจะดูทับพี่ใจอาเดียตู้ตั้งกูตู้มาอยู่ตัวไหนทำยาลูกอุคมายาอ๋อเลยสเนียอุมา อุ้มไอ้อมนี่เจเน่ที่เขาเนี่ยทำอะไรเราบ้างเจ้ายังตัวมาน้าเขามาตัวที่สี่จ้าเว่ชัดเจนมาท่าไหนไหมเจ้ยังแค่ตัวพี่เด้สเนียเลือดตีตลอดว่าตัวไม่เอากูเว้นตัวเลยที่รู้วงกันเนี่ยเป็นเปลี่ยวจ้าตัวเลยอุ้มไอ้จู่จ้าพี่ที่เขาตกอุ้มไอ้ยังไม่ได้ยังไปสเนียตัวเชียวกูจู่ๆเขายังตัวยังปังบอมาเต้นไล่เด้ตัวพนักกูมาช่วยยาตีไปให้ลูกขมยันเนี่ยไม่เป็นลูกเขาเลย จงนั่นแม่โซขมวยขมยาที่อยู่ป่าลาลูกด่าเลยไม่หมดแต่ยาวเองมิสยาปุ๋ยสีที่กูรู้จริงเลยขมยาลูจินาละอาเตียลูจินาละทุกอารมณ์แม่อาเตียเปลี่ยวเลยที่เดียวสยาช่วยจังยี่ตนาได้สยาเปลี่ยวเลยเล่นจำนี้บ่เนี่ยอาจารย์ลูจินาขมยาว่าเจ้ากูตะพูไล่กูเจ้าก็ขมยาเปลี่ยนแต่ยาวเองพยายามเดียกูกูเองพยายามเดียดเอาไม่ไปอยู่พยายามเดียมาเตียนเลยเงยบิดาเอาไม่ไล่ดอก ขโมยสุราท้ายบ้านนั่นเองสุดตะคู่รูปอยู่ละตะคู่อยู่ไม่มันนานเนี่ยไม่ยกอะไรตะคู่อยู่
ဥက္ကမယပြောပြီးစောခမွေရဲ့ပါဝင်လဝိုင်းနဲ့တစ်ချက်ရိုက်ထဲတေရောမဲ့သူနှိမ့်ဆက်မနေပါနဲ့ဥမိုင်းဒီကောက်တွန်းလှည့်ပြလိုက်စနေကဥမိုင်းကိုပြောတယ်ဥမိုင်းကငုတ်တုတ်ထိုင်ပြီးအနောက်ဖက်မှာလက်နက်ဖက်ကျိုးချီခံရတဲ့စောခမွေကိုတွန်းလှည့်ပြလိုက်တယ်ကျုပ်ကိုမတက်ပါနဲ့ကျုပ်ပြောချင်ရှိလို့ပါကျုပ်တို့ဘသူကခိုင်းလဲလို့မင်းမမေးတော့ဘူးလားဘာများထုလို့လဲခမရအားတယ်လို့လေအားတယ်ရောဘသူကခိုင်းတာလဲလို့ခမရမသိချင်ဘူးလားရှုပ်လိုက်တာဘာလဲပြောအားတယ်ဘသူကခိုင်းတာလဲလူတယောက်ပဲ तू ကဒီမျိုးမှာပဲနေတယ်ဥမင်းထက်တာလို့အားတယ်ခေါ်တာတော့ကျုပ်ကြတယ် तू ကမင်းကိုတက်ခိုင်းတာပစ္စည်းကိုလည်းယူခိုင်းတာခမရကဘာမဟုတ်တာရှောက်ပြောနေရလဲဥမင်းထက်တာဆိုတာဘသူလဲအားတယ်ကျုပ်ကိုပြောတော့ဥမင်းထက်တာဒီမျိုးပြမှာဖွင့်ထားတဲ့ခြေတဲ့စိတ်ရုပ်ပိုင်ရှင်လို့ပြောတယ်ဥမင်းထက်တာဆိုတာကျုပ်လည်းမသိတခါမှလည်းရဲမပြုတ်ဘူးသူကကျုပ်ပစ္စည်းကိုလူချင်းစောင်းနဲ့လူတက်ခံရော်လားအားတဲ့ဟာသူတိတ်တိတ်ပုံတပီလေမင်းစီမှာရွှေချောင်းတွေကိုလမ်းညွန်ပြပေးနိုင်တယ်ပူစီတစ်ပြတပြရောက်နေတာအားတဲ့ဟာအဲ့လူကိုပြောတယ်ဒီတော့ဒီပုဂ္ဂိုလ်ဟာမင်းကိုရှင်းပြီပေါ့မင်းဒီစကားကြားတော့ငါ့ကိုတက်ချင်သေးလားတက်ချင်တာပဲတက်ကွာခမရတော်တော်တက်တိကောင်းတယ်လို့ပဲတေးရမှာမကြောက်ဘူးနဲ့တူတယ်တေးရကြောက်စရာမရှိပါဘူးတေးပြီးတော့ဘာမှမသိတော့အေးအဲ့ဒီမသိတာအရေးကြီးတာပဲငါသူများပစ္စည်းကိုခိုးခဲ့အခိုးခံရတဲ့သူကအသက်ရှင်နေတော့သူအခိုးခံရတဲ့သူပစ္စည်းနှမျောပြီးစိတ်ထဲမတက်မတာခံစားရတယ်။တေးရလူတက်ဆိုးတာပေါ့မှတ်ထားလောကမှာအလေးဆုံးအရာယောဂနဲ့မတက်မတာခံစားရတဲ့စိတ်ပဲကွာ။စောတကိုကြီးခမရတော့လေးစားသွားပြီ။တွားကျင်ကတွားပြီရောခမရကျုပ်ပစ္စည်းကိုခိုးမတော့ပါဘူး။ဥမိုင်းကျုပ်ဖြီးပေးလိုက်ပါ။တကိုးလိုအပြောခံရတဲ့စောခမွေကရီမော့ပြုတ်စုပြီးတော့အိမ်ပြင်ထွက်ခွာတာနေမှာမင်းစီကငါဘာမှမခိုးဘူးနော်ဒါပေမဲ့မင်းရဲ့စိတ်တဘောထားကိုခိုးသွားပြီမင်းကလူကောင်းတယောက်ပဲလူတယောက်ကိုတတ်မယ်ဆိုတာစင်ကျင်တို့တယောက်နဲ့တတ်မယ်ကောင်းပဲမင်းကဒီစောခမွေဆိုစောတာကိုတကယ်တတ်မှာလားတကိုးထွက်သွားတော့ဥမယစနစ်ကိုမေးတယ်ကျွန်တော်လူတတ်သမားမှမဟုတ်ပဲဗျာသူ့မတတ်ပါဘူးတတ်ဖို့လည်းမရွရွပါဘူးလောကမှာဖိတ်လို့ရဲဗျဖိတ်ဆိုတာအယောင်ဆောင်ပြည့်ရယ်ပဲစကားပြောရမှာလဲဖိတ်စားရမှာလဲဖိတ်အလုပ်လုပ်ရမှာလဲဖိတ်တွားရမှာလဲဖိတ်ပဲဒီဖိတ်ကိုတော်ရုံဘသူမှမတုံတကြအောင်တုံးတဲ့အောင်မြင်တာပဲအဲ့ဒီဖိတ်ဟာမိမိကိုယ်ကိုယုံကြည်ခြင်းအပေါ်မှာမူတည်ရယ်ဖိတ်ကောင်းရင်အောင်မြင်တယ်ကိုဒီစောကမွေဆွဲကောင်ကျွန်တော်မတတ်ချင်မယ်နဲ့တမန်ဟန်ဆောင်တယ်ဒါဖိတ်ပဲဖိတ်ကောင်းတော့လန့်မင်းကျွန်တော်မယုံကြည်နိုင်တဲ့စကားတွေပြောသွားတယ်အဲ့ဒါမင်းကိုဖိတ်သွားတာဖြစ်မှာပေါ့ကွာမဖြစ်နိုင်ဘူးသူပြောတဲ့စကားမှန်တယ်လို့ယူဆတယ်။ဦးမင်းထက်တာအားတဲ့ကိုခိုင်းမယ်ဆိုရင်ယုံတယ်။ဘာကြောင့်လဲဆိုတော့ तू ကကျွန်တော်ကိုဦးမင်းထွန်းသူတတ်ခိုင်းလို့ပဲ။စနေမြန်နိုးစီကိုမတော်ပါပဲ။ဖုန်းတော့ဆက်တယ်။မြန်နိုးကလည်းပြန်ဆက်တယ်။လက်တလုံးမှာစိတ်ဝင်စားစရာအကောင်းဆုံးကတော့မြန်နိုးနဲ့အချစ်အကြောင်းတွေပြောရတာတဲ့။ဦးမင်းထက်တာအကြောင်းတွေးနေရတာပဲ။ဦးမင်းထက်တာကို तू အာရုံစိုက်နေရပဲ။ဒီနေ့ဦးမင်းထက်တာအိမ်ကို तू ရောက်လာတယ်။ဦးမင်းထက်တာမရှိသူစံနေထော်နီလာထက်တာနဲ့မဟူရအိုးပဲတွေ့ရတယ်။မဟူရမျက်နာတော့ကြီးကြီးတတာမရှိပဲ။အော်ငါတို့တတိယတေယော။တတိယလို့လာတာပေါ့ဟာ။အိမ်နဲ့စနေဝင်ဝင်ချင်း dream pub ပေါ်မှာထိုင်နေရဲ့ထော်နီလာထက်ကစေးတိုက်နေရဲ့မဟူရငော့ပြောလေးပြောတယ်။အန်တီဘာဖြစ်တာလဲ။ဒီမှာငုတ်တုတ်ကြီးထိုင်နေရမတွေ့ဘူးလား။သမီးရဲ့မပြောပါနဲ့ထိုင်စနေအန်ဒီဘာဖြစ်မဲ့ထိုးမသိလိုက်တော့ပါတင့်လာပါတယ်မဟုတ်ရမဟုတ်ရသမီးစနေကိုကောက်ကောက်မမပြောပါကွယ်အန်ဒီတော်နေလာအာနာပုံရတယ်ဒါတဲ့အန်ကယ်ရောဖေဖေအပြင်သွားတယ်နင့်စီသွားမလားမသိဘူးကိစ္စရှိလားငါရက်စွန်ဖွင့်မဲ့သူဆိုတော့အကြံဉာဏ်လေးတောင်းချင်လို့ပြောထားလိုက်မယ်လေနင်အဖေစီဖုန်းဆက်လဲရတာပဲနင့်စီဘယ်သူသွားသလားစက်ယုံသွားလားတော့မသိဘူးထိုနောက်စနေစကားအနေငယ်ပြောပြီးဒေါ်နီလာထက်တာနဲ့မဟုတ်ရအောင်နှုတ်ဆက်ပြီးတော့ထွက်လာတယ်။စနေအပြင်ထွက်သွားပြီးနာအိမ်ထဲမှာဥက္ကမာယာတန့်ရှင်လုံနေရယ်။တန့်ရှင်လုံနေစင်မှာပဲဦးမင်းထက်တာရောက်လာတယ်။စနေကိုမီးရယ်။စနေအပြင်ထွက်သွားကြောင်းနဲ့ပကြမီပြန်လာမဲ့အကြောင်းပြောတာကြောင့်ဦးမင်းထက်တာစောင့်နေရယ်။ပကြခင်မှာစနေပြန်ရောက်လာတယ်။ဟာအန်ကယ်ရောက်နေရကြပြီလား။ဦးမင်းထက်တာအဲကဲမှာတွတ်တွတ်ချင်မှာပဲစနေကစပြီးတော့နှုတ်ဆက်လိုက်တယ်။စနေဖုန်းဥက္ကမယာလှမ်းပြောတယ်စနေကဥက္ကမပြောတာကိုနားရှင်သွားတယ်သူ့အယောင်ကဥမင်းထက်တာစီကိုပဲရောက်နေတယ်ဥမိုင်းခမရသွားလို့ဆက်ရှိရသွားလို့ဥမိုင်းကိုနှင်ထုတ်လိုက်တယ်ကျွန်တော်ခုနကလေအန်ကက်အိမ်ရောက်ခဲ့တည်တာအန်ကက်ဒီရောက်နေရအောင်
မင်းတို့ပြောစရာရှိလို့လာတာရွှေချောင်းတွေယူမဲ့အရေးမှာမင်းတုံနေနေလို့မရဘူးစနေကျွန်တော်စဉ်းစားမိပါတယ်ဒါရီတရားမဝင်တဲ့ပစ္စည်းတွေအဖေနဲ့ဦးမြထွန်းတို့ကဘယ်လိုလုပ်ရမယ်မှမသိတာဒါရီကျွန်တော်တို့ရပြန်ရင်လည်းသက်ဆိုင်ရာအရေးယူအောင်မယ်ပစ္စည်းတွေတရားမှမဝင်မဲ့ဦးဒါမင်းနေရောအန်ကဲကျွန်တော်ပြောပြရစီရောရင်းနှိုးစကားမှန်နိုင်တယ်သူအသိမဲ့လွန်လားအထားပဲမသလားဒီပြားမရှိတော့ဘူးတဲ့မင်းတည်ညံ့ပါလားကျွန်တော်အေးနေလို့ရရနော်လို့ရင်အေးအေးနေရမှာမဟုတ်ဘူးကျွန်တော်ဦးမြထွန်းတို့တက်တာလက်စားချေဖို့တက်ခဲ့တာပဲရှင်းရှင်းပြောရရင်ဦးလေးစကားနားယောင်ပြီးလုပ်ခဲ့မိတာမင်းကငါ့ကိုတရားခံဆွဲထည့်တယ်ဗောအမှန်ကိုပြောရလေဦးမြထွန်းတို့တက်ချင်အောင်ဘသူဆော့ပေးရလဲဘသူကစီယုံတာလဲလက်တွေ့အကောင့်ထဲပေါ်တော့ကျွန်တော်ကဖော်ရတယ်အခုကျွန်တော်လူတက်တမဖြစ်နေပြီဒါအန်ကယ်သိပါတယ်ကဲပါပြောမနေနဲ့တော့ဦးမေထက်တာလေးတန်ချို့လိုက်တယ်။မင်းမလုပ်ချင်လည်းမလုပ်နဲ့တော့။မင်းအစငါပဲလုပ်လိုက်မယ်။ရွှေချောင်းတက်တယ်ဆိုတာနေရမဟုတ်ဘူးကွာ။ဘာလဲ။ညနှိုးရှင်သွားဒုက္ခပေးရမလို့လား။မလုပ်ပါနဲ့အန်ကယ်ရဲ့။သူကြားတစားပဲအဖြစ်မခံနိုင်ဘူး။ဒီစကလည်းသူ့လက်ထဲမှာမရှိတော့ဘူးလေ။ဦးမေထက်တာဒေါသဖြစ်သွားပုံရတဲ့စနေညနာကိုကြည့်ပြီးဘာမှမပြောတော့ပဲအပြုံခတ်တော့တော့ထွက်သွားတယ်။စနေလူကြီးထွက်သွားရအောင်ကြည့်ပြီးတောက်တက်ချက်ခောက်လိုက်တယ်။မွေဘွေးခပိုက်ပိုက်ထားတဲ့အလိုမျိုးလှုပ်ပစ်ချင်တယ်။ဒါမဲ့အချိန်မကျသေး။ရှင်းစိတ်တိုင်းရှင်းရမှာပေါ့။ဦးမြထွန်းတို့တက်လိုက်မဲ့အစားသူ့အဲ့လူရောပဲတက်ပစ်လိုက်ချင်တယ်။ဖုန်းကိုတွားပြောတတိရတယ်။ဘသူများပါလဲ။သူဖုန်းကိုကောက်ကန်လိုက်တယ်။ဖုန်းနဲ့အတန်ထွက်မလား။ထွက်မှန်ထွက်တော့ရှိုက်တန်တဲ့စနေမျက်မှောက်ကုတ်သွားတယ်။ဖုန်းကိုချလိုက်တယ်။စနေမျက်နှာစုဖုန်းဆက်တယ်။ဖုန်းဆက်လို့မရ။သူ့ခေါ်ချင်ရ9နာရီ။သူရင်ထဲမှာမျက်နှာဦးပဲချစ်တယ်။အိမ်မက်ထဲမှာမျက်နှာဦးပဲအရာထားတယ်။အချစ်ကိုကိုကွက်သူမဟုတ်ပေမဲ့အချစ်ကလေးတစ်ချစ်ကြာအနစ်ကလေးတစ်နှစ်ဖြစ်တဲ့မျက်နှာနဲ့ပဲစကားတွေပြောကျင်တယ်။မျက်နှာရဲ့မျက်နှာလေးကိုပဲကြည့်ကျင်တယ်။မျက်နှာစရာဖုံးမရတော့သူ့တဘောရအားတဲ့ကိုတွားရှာတယ်။မြို့ထဲမှာအားတဲ့တွားတတ်တဲ့နေရာတွေ၊သူကမော်တော်ဆိုင်ကယ်ကိုမတုံးမဲ့ကားဦးပဲတုံးတယ်။စနေခြံထဲထွက်ပြီးတော့2မိနစ်3မိနစ်အကြာမှာမော်တော်ဆိုင်ကယ်တစ်စီးမှလူနှစ်ယောက်စီစီးပြီးသူ့ကားနောက်ကလိုက်လာတာကိုကားကြီးနောက်မှမှမြင်လိုက်ရတယ်။ဒါဖုံးဝင်ရှံလက်ချက်ပဲ။ဖုံးဝင်ရှံရဲပိပိမတင်ကားစိတ်နဲ့သူ့လူနှစ်ယောက်ကိုနောက်ယောက်ကလိုက်ခိုင်းတာပဲဖြစ်လိမ့်မယ်။စနေမူဆက်ပတ်သွားတယ်။နောက်ကဆိုင်ကယ်အပြင်းလိုက်လာတယ်။စနေကကားကိုရက်လိုက်တယ်။ဆိုင်ကယ်ကြော်တက်သွားတယ်။စနေကိုဆိုင်ကယ်ပေါ်လူနှစ်ယောက်လုံးကဘူးကြည့်ကြည့်သွားတယ်။စနေကကားပေါ်အစင်မြင်ကားလမ်းဘေးရှိလူပြတဲ့နေရာမှာခနာကိုရရေးဖို့ထုတ်တယ်။အဲ့နောက်ကားပေါ်ပြန်အတက်မှာဆိုင်ကယ်ပြန်ချိုးကွိလာတာကိုလှစ်ခနဲမြင်ရတယ်။သူတို့ကကားကိုတနည်းမြင်ရပုံရတယ်။သူရဲ့ဆိုင်ကယ်ကိုဖြောက်လိုက်တယ်။စနေကကားကိုလာလန်းကိုပြန်ချိုးကွိလိုက်တယ်။နောက်ကြည့်မှန်တယ်မှာကြည့်ရဲမော်တော်ဆိုင်ကယ်ကိုမမြင်ရတော့ဘူး။နှစ်ဖက်လုံးသုံးဖက်လုံးမှမပြန်ကြည့်ရောမှဆိုင်ကယ်ကိုတွေ့ရတယ်။အနားရောက်တာနဲ့အိမ်စောဘက်ကဆက်ကြီးငွေတွေမိကိုကိုတန်းထုတ်လိုက်တယ်။ကားကိုရက်ပြီးထုတ်လိုက်တာကြောင့်ကားစီမှာမိကိုတွေစက်ကြီးငွေထွက်သွားတော့တယ်။ကားအင်ဂျင်ကြားစားပြုတ်နေပြီလို့လည်းတတိပြုတ်တယ်။အနောက်ကလူတွေမှုန်ထွန်သွားမှောက်တွေးပြီးပြုံးမိတယ်။မြို့ရဲပြန်ဝင်လာတယ်။ရုပ်ရှင်ရုံဘေးနာမှာရက်တယ်။ရုပ်ရှင်ရုံကလမ်းတော်မှာရှိတယ်။စနေကမော်တော်ဆိုင်ကယ်ကိုလှမ်းကြည့်ပြီးဘယူတီပါလာတစ်ခုထဲဝင်လိုက်တယ်။ခါချောချောကောင်မလေးနှစ်ယောက်ကသူ့ကိုစီးကြိုတယ်။သူကခေါင်းလေးလျှော့လို့ချောင်းပြောတယ်။ခေါင်းလျှော့မယ်ဆိုရင်တော့အတင်းတော့ကြာမယ်။ခုကောင်းနေသူ့ကိုဆောင်ပြီးပြင်းရည်တော်အောင်လုပ်ရမယ်။နိုင်ဝက်လောက်ကြရတဲ့ခေါင်းလျှော့အချောက်ခံစင်မှာမမျော်လင်းတဲ့သူတရားဝင်လာတယ်။မြင်းနိုးရှင်ပဲ။မြင်းနိုး तू ကမြင်းနိုးနဲ့မဲ့အော်ခေါ်မိတဲ့အချိန်မှာမြင်းနိုးကတောက်ခေါက်ပါတယ်။ तू မှခြာကနေလှဲ့ထော်ပါတယ်။မြင်းနိုးစနေအံ့အားသင့်ရောကြံ့ရည်ခဲ့တယ်။စနေလဲခေါင်းလျှော့ကကြက်တလောက်ကိုထုတ်ပြီးပြီးတော့ကပြကတိမြင်းနိုးလောက်လိုက်တယ်။ဆိုင်ပြန်ရောက်တော့သူမရဲ့ဆလွန်ကားဖြူလေးကိုမောင်းထွက်သွားတယ်။မြန်နိုးရဲ့ကားဖင်ပိုင်ကိုပဲတွေ့လိုက်ရတယ်။မြန်နိုးလုံပေါ်ကစနစ်ကိုပြားရခတ်သွားစေတယ်။သူ့ကားနဲ့လိုက်ဖို့ကားနားကတ်သွားတယ်။မျက်လုံးတွေဝိုင်းသွားပြန်တယ်။ကားရဲ့ညာဘက်ခြမ်းမှာရှေ့ဘေးရောနောက်ဘက်မှာလေပြီးရော့ပြီးတာယာတွေကလမ်းမျက်နှာပြင်ပေါ်မှာပိပြနေတယ်။သူကားတကောက်ဖွင့်လိုက်တော့စာရွက်ပြပြလေးတစ်ရွက်ကိုရှေ့ထန်ကုန်းပေါ်မှာမြင်တယ်။စာရွက်ပေါ်မှာရေးချစ်ထားတဲ့စာရီက6လမ်းပြနေတယ်။သူဖတ်ကြည့်လိုက်တယ်။စနေထောမင်းကအကြောင်းသိမယ်အခုကားဘင်းတွေဖောက်မယ်နောက်ခေါက်ဆိုရင်တော့မင်းအတက်ကိုဖောက်မယ်အားတဲ့
สนิทยาไม่มั่นใจเราพี่อ๋อก้าไปลีชอตัวอาเดียวใจเสียมีสาวกูลงชีวิตแล้วมาบอกพี่ชายเลยเด้อสเปียอ่ะปูเป็นทั้งเป็นตาเล่จะไหนมีชีเป็นจะไหนมีชีเป็นตัวข้ารอลีทูสันเอ็ดเก้าพี่ลีสามังเกอตัวมีนู่ดุยลูราจ้ามีนู่เนี่ยยังกว่าปกโกมาอะไรก้าวเช่นในมาวันแม่พี่เช่นก้าไปทาร์จังเยลายายก้าบอกเสียมีอ๋อลูกเขาเข้าเราเหลือเสือเลย ฉันก็ไปทาร์จมาพงวิเชียร์สีเสมาพี่เลยไหมลูกเดียวฉันก็สีกันไล่ไอ้ยงวันนั้นแม่นอตีเปล่าเลยจะนอนยันรู้เนี่ยด้วยมั้งลูกจะนอนไหนแม่สนิทหัวมาตัวฟงเนี่ยยันรู้ขัดดูดูเมียเนี่ยพี่อ๋อเปลี่ยนไปเลยไม่ว่ามาด้วยเจ้าเลยเปลี่ยนอ่ะพี่ฉันเนี่ยเลือดทว่าเลยสนิทเอาจานาจากขันได้ตัวมาเขากาชิยาเปลี่ยนอะไรสกุลเวลาเปลี่ยนเนี่ยตัวละกันบอกพี่มี ยันโน่เนี่ยสะดุ้ยฮัลโหลยันโน่ตู้จะกำลังส่งอัมพ์เปล่าเลยอะแต่พักก็ฟงพี่เปล่าเลยเด้ตู้มาทักขอเลยร้องว่าไม่อยากเอ็งอยากตู้ร้องว่าเอลูไม่อยากยันโน่ตู้ไปปักไว้ตัวเลยสัวตู้เส้นซาลูไม่อยากแต่เปียงลีด้วยสัวชาไลเด้ท้อตายอย่างแต่เนี่ยยันน่าเลยอะกูที่ร้องมาเปล่าเต๋อไปฉันเนี่ยไม่ยังมาเก่าเหมือนกันเลยสันนิมายันโน่อยากโดดเดาปลุกพี่เปล่ามาเลยลูกเส้นซาเนี่ยยันโน่ กูโดนตาทอดาวตุยรอเสียงเบี้ยวกดาวนาเลยยันโน่บาบลูกกูปองเสียงจริงอะเลยเสียงคนมันลูกผู้เสียงเบี้ยวเสียงตีโซมอเสียงไหนนะกูรอกูเสนอทงไหนนะเสียงจะมาเอชิลูมขอเนี่ยกูเชิลูเอชิลูขอรับบอกดูมันเสียงกับมันเนี่ยไอ้ลูกเบี้ยวเห็นเรื่องนู้นไรอ๋อไอ้แม่แม่เนี่ยบาละตูนู้นละใจมาเอาไว้จะตุนดังเราใจ ตู้เปลี่ยนเลยไอ้เปล่าทายแต่ก็เขาเลยเด็ดแต่ปอไลสนิอุ้มไอ้โอจะนอนนู้นเองบีตู้เตรียมปากกาเขาเท่าเองเปลี่ยนออไลเด้ตู้เชื่อชื่อยงมีแต่จ้าจะพันน้ำไม่ประมาณยาปอลงไปเปลี่ยวไปอินโดนีเซียจอนยาเรียไม่เนี่ยบีไอ้แค่นั้นก็เอาสนิตัวเพื่อนไลเด้เมื่อกว่าไอ้ไลด่าจะเข้ามาไม่ไอ้ผู้กูกู้นายเอาทัวร์บีพี่สลาวเจนเนี่ยไอ้ยองไม่น่าจะตัวละบ้าพี่ พี่มาเอ็ดเดียวนี่เหรอแต่ข้ามาเลยมันยิ่งบูสนิทตู้แค่ตัวเองก็ชิจูเก้าเองตาบ้าไทยกูเลยตั้งเสียงกันเสียแต่จะขมยันเนี่ยกูเลยตั้งเสียงไรเด้พี่อ๋อตู้อ่ะพี่มันทอดตัวเองข้ามาอ่ะเต้นวายกูบ้าไทยทางเดียวจีกูบ้าไทยลุลิงพี่เอ๋ลุลิงกูบ้าไทยกูตุยลายยัยมองยันเต้พี่อ๋อเอ็ดเดียวเอ็ดเราเอ็มจีว้าวกว่ามันน่าซ้อๆจะน้อยเอ็มทางทอดเดียวยาวลายอ่ะตอนมิงลานเนี่ยพี่ส่งตัวไป พี่สงยามาว่ามาเองลูกเราก็ตัวจังหวะเท่านี้มาไม่ใช่เท่านี้มาลูกเราก็เต็มใจไหนเนี่ยลูกบ้านสงสัยไอ้มาพี่ยาบ้านสงเต็มทั้งหลายลูกเรียกก้าวหนึ่งวาระเนี่ยกูไปกูจีเนาะเทียนจีจะไอ้เบบอลี่ทำไมท่องท่าสุราลูกเราเนี่ยปังไม่จีมาหรอแม่ไม่จีเว้ยไอ้แม่ไม่จีด้วยคำนี้ตึ๊กเปียวคงอยู่นี่ล่ะลูกสุราโกโก้เทียนจีมูเนี่ยคงอยู่จะไม่ใช่คงอยู่จะอะไรกว่าแต่ท่องท่าเราตัวจังหวะ ในตัวเสียงเต้าไหนตู้เราเต้าแม่ไหนเนี่ยตู้ชี้เตี๋ยลาลูกคงอยู่ได้เว้ยกูก็คงอยู่ได้หรอเปียกเปียกมาลงคำนี้เต้าเนี่ยตัวจงชี้เก็บบอกไหมตัวจงเล่นยาเลยเป็นยาเลยยาไหลเจ้าทูสกันยาวไปเจ้าทูยาลูกกับเป็นยาทุกคู่เว้ยบอกฮึคำนี้มันเตี้ยบอกคำนี้พาลูกจีน่าเลยเจ้าเปียกแกบีบีเว้ยมองเห็นพาลูกเนี่ยสุราตีเอริตีท่าเลยโอ้หน้าเทน่าเลยประตูมาเลยมาเปียกทำไมโอ้หน้าเทนตีกาเลยลูกจีน่าบอกเป็นเราเลย งาเจงาเต็งสัวเต็งยาระบ่ยาเลยฮะล่ะแต่ทุลีเจเจลุยฮับจ่อเลยคู่เข้มมาหุ่ยเต็งงาเสียชีอะไรเอ้ยเต็งงาเสียเนี่ยพาลงมาลุลุยามาหมอบุ้ยงาเต็งสัวเต็งงาเสียเสียซาออกมาเจ้าคำยาโอ้เอ้ยเราดอมาปีไหนอ่ะมาปีเจ้าองนากว่าเจ้ากูเย็นในสกับเปลี่ยนเลยไหมเนาะอุทมยาตัวเช่าได้ตะแคงอะไรเมื่อตะไลเด็กกูทมยาตัวเลย ตู้มาพาพี่มาไม่ใช่เว้ยเนี่ยเช่าได้ไม่ยัดตับเปียไรตาเว้ยฮะคำยังพาพี่ว่าเลยตู้เจ้าเอาผิวล้อมาโซนเนี่ยใส่จุยผิวตะเคียนเลยไม่เอาประตูพี่เลยเมื่อตีเจงอาเต็งปีไรเลยเมื่อตัวอาสาวแทงดอมเลยลูกตาตาม้าสกุลเลยอาพี่เลยคำยังเจ้ากุลเลยเป็นอะไรรูปแบบเลยอาเท่านั้นมันนี่แกนั่งได้ยังไงบีเลี้ยงบุลูกแค่สามเลยส่วนอาดีเลยไม่รู้นุ่นนุ่นเนี่ยช่อเลยเท่านั้นยาวตายไงยับยี่ยาวตัวตลุ่มอยู่แค่สามเลยมา
Kau mili, gue ngatain pemain. Aku lama sih u. Cepat lu cinta dia, gue tetain lo pe ayam tara. Cinta dia pema. Cengen lo, lu ya mau. Seni naiu mau je, kau naik ni sangat minyak. Pempu sabu ni bebe, cok kamyan he tau naik kuat cime. Aku seni naik betah baru, ni kita naik boh, hula. Pemal song mana? Kamyan cengen ni apa jolie? Orang mupia he tau je ama, kau mungkin nak kunci emla. Ayah nak kunci apa pema? Sesa papa bang ni mesti pensi. Ayah apa yang ama cok sah ni me? Kau min cok lagi me? Cok tua me? Seni kau ni de? Senia umi tata jauh mimi lupi ma, demi robe, nauda cintu roma me mimi lusun pialai de. Seni menyusuk fungsi de, seni anah tentuare, menyusuk pionya ne ataline, tu enyo labu, cibu sabu lai da jauh me pialie, seni wanda ware, menyusuk yang wenda kama sangne ye ma, menia ye ma hobi, seni ne meu pialai yone, ni kamnya me tapi, sange auto sangdae seniyo mungkin pike de. Cina yau do, insiu matua tiba, tulah kain fau topi, umen ta tasiu sate, umen ta dana sendem meska biu gayar. Seniya ubah thay mimi siu laja, ubah thay ma thaune ma matiba thalare, ubah thay sepeja, mimi siang wingat tiyo, cengchau tangja ne, thungu ni latnai ma, boramu tangjiu ko, topi me jau pibya laide. Mimi orang ngah senwi sare, ngah ubah thay tulu bayu cie, tapi dulu lo, ahi ubah thay wong ngah tui cine. Amin lah like me, aku lah ko. Di luar sana seni terpaut aje, tulah me aje mau pergi awal seni fong cahai de, ini aku seni wen lah de, macam game yang lu tua lah de. Oh, ni lah view. Belum ama macam buat, sekarang tu nombor, belum ama sesam mesti ya sesam nombor. Aku lo tau me, yang lu papi ni aje, kau yang lu sesu a, palu milu le. Oh, ni ya ni apa juga orang ni mesti buat. Ni ya luta tambah, ngah apa juga kira. Ni ya kui, ni tada ngah tiye. Menit ni ya phone ni mah, ni ni luti harus kapiye. Ni ya tu angkai lu kore, air lu betul soal ngah mesti buat. Tapi ni tengah jalan, phone line ni ada tengah ni ya. Ni ni air lu pilih sekarang tengah ni we. Air sekarang mah, apa juga tak jumpa air. Ngah nanai us sesaja lah ya. Seni nanai lagi babi, hutan ni ya tu sih phone line. Tuba am yang nusi ya phone. Elifon, tu usah kau makan me. Umen tada nasi kapio lay taja. Tu sekarang ni nu jawabi. Umen tada oh, saya tapi lay cene. Aku cuma sih mau lay bi. Tapi lah aku mau je lay bi. Tapi cuma sih tak tanya sih. Kalau sahaja saya matau, pablu le tiga. Sih cuma tahu kekeh jisui tahu tapi ya. Sih cuma matapu. Tapi cuma sih je naya no. Tali mati aju doa. Seni pe babi ni babi bama, tu mae ni la wa ni la pemune, pengen ni tanah saya lai mie. Jenu tanah ni cedek ja, jadi ruwe mie. Turun ni awalan sabja bi, jenu ku tua me, tua, perlu mama lana. Mat tua ni, mimi mat tua ya. Jadi tadi mae tanah, eh adun kan wa bolae, pengui je ya, bisa tu ni seni tu cinta li de. Oh, mimi lagi ni aw. Hotel ngah temen saya ni mam, ni luar ni tu sih ni. Mereka jauh pergi pergi halu tini bi. Aku mana ni luar pergi rai lejar. Mereka umi yang tunggu tak kaya luar kau me. Dua orang ini pengui sih. Seni tunggu seluruh jauh. Ati yang panau me bo. Mereka nak hobi. Pemalai tadi. Mereka siapa luar tadi bo seni tu. Mereka ini sesi panca lai ba. Kau milih ngah panca ni. Ngah mu ngah yang yang mah tu sih me. เอ้ยซีซีเบสเนี่ยเปลี่ยวไปอ่ะแล้วนั่นเป็นทูปีไรเดียวไปอ่ะงูเนี่ยมันอยู่จีบีได้บ่าวมันอยู่เอ๋กูเอาไปกูขันใช่ป่ะอาทิตย์ช่วงต่อมาเดียวว่าเพราะว่าอมตะมาเดียวขันอยู่ว่าไม่รีบเอาแกพ่อวิเชนไม่วุ่นวายสิ่งใดสาวยาป่ะสัญญาเลทูปีตลอดเลยพ่อวิเชนตั้งแต่ไกลได้แล้วก็สักหนึ่งปุ๊บเพื่อพี่ตลอดยาเลที่เนี่ยใช่เด็กเป็นตัวไรเดียวเดี๋ยวเจ้าเนี่ยยุ่งกันแต่ทว่าเจ้เป็นเลที่ ว่าเลที่อับเฉยพงวิเชียนยาเป็นมิวตัวที่เองมิวจะเอาที่ตัวเองที่ลูมิวจะเอาทุนไหนมาแล้วไว้จะไว้มาเราไม่รู้พงวิเชียนเลยจะไว้สัญญาเนี่ยนู่นจะเชิญเลี้ยงจีบีเอาทัวร์ไล่ไอเนี่ยอับเฉยก็เชิญว่าไว้วันไหนมาดิสัญญาด้วยเอาเด็กเอาพิมพ์ไปไล่เดสัญญาตู้สังเกตุสีบีเอาทัวร์ไล่แต่มาตัวเชิญแล้วมาไม่งั้นแต่ยี่บีงั้นแต่ทัวร์อยู่ไล่เด
ပန်းထွက်ချိန်မှာ17နာရီခွဲအဲ့ဒီအချိန်မှာဖုန်းဝေးရှင်ရဲ့ရေဖွဲကသူ့ရှာတော့မယ်ဦးမင်းထက်တာအိမ်ကိုသွားတယ်အဖွားကြီးမှာဒီနေ့တွေ့ရတဲ့ဆိုင်တော့တော်တော်လေးထူးတနာဖြစ်နေပြီဦးမင်းထက်တာနဲ့စနေထုံတော့တိုးတိုးတိတိပြောတာဟုတ်အဖွားကြီးမတင်ကားတယ်လို့ကြည့်နေတယ်ဒါပဲလဲကိုထက်အော်ကိစ္စလေးတစ်ခုရှိလို့ပါကွာမဟုရလဲမရှိဘူးသူလာမှသွားပါလားကိုထက်ရဲ့လို့အဖွားကြီးပြောတယ်အရေ
Auntie. I did to a sick only law. You must see my Sabine and see Bowie. Sagabia arms, the near way me, eh? Umeta da tatuare, the near Tony la tata, no supper your light ware. A pie at Chamwa Tilagini Viena, Dumakura, Kakuran Patuare, Kakuran Emma, Mohuya mounted a do you da crown, Salongalia, she negate. Sania motos and gale mommy, Utaminda, quatine lie lie, Sanga mounties in ma, Sunny Bowenjun, they be your tea tie. To there be a mu a poema, a ye jee, mu a trauma, shabuia, beso shanine, Sanga mommy, Uminta dao. Do ye a dito and pitcher, pure baby? Diluia, Sanu of Jimatime, to go do a pitine. Do jang Sanima, Ludaka Pituare, a jame. Sania to Palo Yamau, a genuine town, eh? Told him you pin lamau, Sanga yaulare. Through Shima, galling as the yenny, eh? Shapuiriaro, Genoru Shapuini, Anke, Sanga boise, Genor Lujin Quaya, Genor Bereniao, Anga Mami Emela, Arinia Mamma Some. Sheria, she a gari over. I am Bussinia child, Modos Angel, the Dima Tami. Sanirunia Malujin Quay like Tari. Sania Modos Angel, Lambu, Sir Udabi, Tau Chavi, do at the Pinwita, Likane Windware. Uminta da Jowle, Dijina child, Lujin Quay all like him. Shapwe Yeru Ram, Jesu Dinne me, eh? Boro Mudanja, AC Shawi, meaning the sail out pay tie. Sanima Chito Dunne Shawla child, Sangam in a lanine, eh? Gumusin nursing ama, but do mamma she. Nursing a paper, Ludwal and late time way lie. The palo lope toyare. New sign in Majibi, you meare. To Majibi ma, the temple of shibi lay on Mati. Majibi and two jajama, don't need a tea TV, to a theory ma, say needed it. Any a chain ma sign, chin eh? Now, she why out yami may lie. She theory out long with the latin yare. Majimi male sign, chin lemachin, chu lemachu, cut the debashi. Nippalon, too much you appear, Matu Javis, say needed. Nessina di Pisi, Shawne and Ashi di Pisi, Matiko, doiling line, Piaute. Ah, Mati bay, too charge a pay, Pilly, eh? Not a good Lubio to Biom Yare. Lurian know the day Yazo, eh? Too much bay, ma, Osa sound in the air. The yellow Mazakana tout de Lusu tie. Sunny Dinian, Nakala Yapure, the Kamaro, the year atoma can buya. Sunny be nama the pinry bear. Tula banayo, giro, the night, horome. She then lulus a carpio than lulu, jaltoire. The pinry jar, the yoko lay do than we, the yoat chinchin, tika pupa than we low vetine. Majibi nama, the duma lemetria. Dima shintima. Now I'm a call like it than later, do lady lady, but duma machi. Lulemmy yaben and lam shone. Sunny am a jalta duma, or pure lady. Oh, a koale. Then, Majibi Dwaka lie at then, Sunny Pinsy Uji. Yes, Swapia. Majibinsia, pupil luckily the town to a lave, Sunny lay a corny. The Yama luckily a la later. Ah, swagam you, no salome. The Yadasio Yongji, no gamma jada jab yovio, Tula cookam, she do light or, Minkly a yeed and trouble lie. Do a lady, do not paga yeed and trouble lie a jar, Minkly the opinion. Mimbadule. Join Pinsy Yalago, lady, eh? Lug up Pinsy Mamma Shiobe. Say them, Mamma Jim Champiatuare. Biore, biore, the yet out Kayarao, less old Lagina, about the new Bion, I mean. Do I mingle you a neat away man like Share? Majibi Ama, Ludio Yetney, eh? Umin Tatavala. Do I umin Tatam Yanane? Mimi Yong Nija, Biobu Jan like it. Dabian, the say talking at Jama, Bio may say good, eh? Ah, Mahodabe, a laga hakani about me. To go to Pianpiomi, eh? The yet out out, sitting away, look the port highlighted. Aitema, the pincharia, Ludioca, Majibi Bellani, eh? Dua upa tie? Umetatavala. Uba tie at dad or no salide then. Come yabatule, look. Umetata, me.
Joe Bartai. Or, Tongto Bartai, Bagaza. Senator Netchainai. Tuguzangalara, Min Bartai Mogu Luleme, Mina Bartai on at the Tazi, Tongto Bartai is the Gunga de, Mimdule. Eh, Min the Amp Yarao, Ziza. Elua, Otoko Lupjelide, Miman a Jule, Piolo Lide. ตุ๊ละไก่บัวอยู่เวเมญนาปุ๊เปียยาเนเมญนาจะเชียวอี้ปะโลอี้ปะริกวาจะละฮะขะเหมียกูเมียท้วนตุลูตะกาถัดตาจินโลเมนถัดตาโลนำเมปี้แกกูเมนถัดตาอะกูละขะเหมียไม่ตารอบาล่ะจုံเมียท้วนตุเตียเปลี่ยนละบีเลยขะเหมียขะเหมียโหสนิท้วนตับผิดแกขะเหมียไม่ติวสนิท้วนอ่ะตะต่อเพ้ติมะแลอังแกสนิท้วนไม่ตับเพ้ตะชาตุตัยเนาะติมาบ่ ထိုစကားစနေထွန်းစကားပဲဖြစ်တယ်။သူကဘာမှမပြီးအိမ်နှစ်ဖက်တယ်လက်နှိုက်ပြီးရွှောက်လာတယ်။ဘာထက်ကဦးလေးမြတ်ကိုဦးလေးမြတ်ကတမျိုးတရွာတောင်းနေပါလေဆိုတာဘာလို့ပြန်လာရလဲ။ငါးစိတ်တဲ့ကလိကလိနဲ့ကွာရှောင်းမနေနိုင်ဘူး။စနေနဲ့ဦးမြတ်ထွန်းသူပြောတာကိုနားထောင်ပြီးတော့ဦးမင်းထက်တာတောတာကိုပောက်ွယ်တော့တယ်။ခွေးကသူ့တော်စင်အောင်ဆောင်တဲ့စနေထွန်းမင်းကိုမြတ်ထွန်းသူမတက်ခဲ့ဘူးပေ
องซงลูกอ่ะคำนี้เฉยแต่แล้วเนี่ยไอ้ราเฉยแล้วพาสัวจะน้องน้องนั่นตัวลุยอะไรอุ้มยาทงตัวตะปูเหี่ยวไปเลยจะน้องไม่เต็งเอาจะแกจะน้องผิวตะเขระคำนี้ไว้เฉยเลยช่วยเจ้าหนูรู้จินาหูกูเลยอุ้มยาทงตัวเตี้ยจะน้องตะไคร่เนี่ยจะน้องน้องก็ตัวเฉยเลยอุ้มยาทงตัวไม่ตีสิจินาจ้าอุ้มยาทงตัวจะน้องตัวเปลี่ยวไปอยู่แต่ไม่ไหลเด้อสนิยาสกาวขนาดยับไปอุ้มยาทงตัวก้าวหนีไปเลยโทกาอุ้มยาทงตัวสับไปอยู่เปลี่ยวไปเลยโจ้เหย่ขมญาเหย่ก้องท่วยเหย่ขมญาไม่มาหนีลายะตังเหย่จื่นฤบาเย็นก้องอัถัดตันจอมมาเซ่เล่นอ่องเนติอตู่หนีเกจ่าตองหยองลงเล่ฉิจ่าเดาบะแม่หนีล่าโอตะหยอกกะอยู่เหย่จันเนี่ยวเสิกหวนกวยมาหม่องหนีล่าปะตูมาไม่อยู่จ่าสเตนโลติสาสุเกจ่าโจ้กะแม่นูเหย่มิเกนอยู่เกเดก้องท่วยอะสนิทุมิเกนอยู่เกเดขมญารอนองซ้องจันเนเฉิงมาหนีล่าติสาผ่องไปอยู่เกเดปี้รอชุยจ้องฤโจ้เหย่ก้องท่วยเหย่ปั่นไสนาติโลปะทะมาอูซ้องก้องท่วยตัดไลเดชวยจ้องหนูรู้จินน่ะโอ้ไอ้ชวยจ้องท่าเนี่ยเอาวิดีโอยัดเข้าไปไอ้วิดีโอคุยอ๋อคอมพิวเตอร์กู้ซะเนี่ย VCD เปลี่ยนกู้เกยอ่ะขมญาติโลจุ๊กเสียอย่างอยู่โบจู้ซะเกยอ่ะขมญาจุ๊กเสียไม่ย่านไหนเนาะดีโลกเนี่ยจุ๊กกูถอดตาซีมันเนี่ยไอ้โลซีมันหมดตัวขมญาตัวง้าเตยกันทํามาหมอหลุไม้หลุไปหลุเตี่ยวหลุเลยไอ้หลุไม้ค่ะสนีบ่สนีโดซอราโจกละมาโจตะมิ่ญญนูเนี่ยปะตะปิ๊ยอตะคาเว่ตุ่ยปูเก๋หลุงเก๋เว่ตูอะก้องท้วยต้าสวาตีโลปยัตนาอะผิ่มะคันโลราเนตูแนญญนูอะปอยเมนต์หลุดตาวโจผ่แขบูเร่ตะนี่ตูโจซียောက်ลาปิ๊ยอโจกูตะยะเมเกษายีลาเปาะเร่โจกูมะตะฉิงเว่เลตะมิ่วตะยอถั่วตวาปิบาหลุตองแมนเนโจกามวยมะเตถ่มมะจูอะสีเซนตะโกซวยไลเดสนีแลโจกูตะผ่แขโจแลมะเตยอซอบิงอะตูบาฉายนี่มาโจกูมาพูละปรุขอเรจีกาเอ็นจีวิปิยออัตุบาไลปูเรอะริมาสเนียจุกุปิชะไลดาเวตีเจียนซองเนพลาสติกเอ็นเนยูซองลาเรไสตวยเยริโอจุกุบอผอกชะเปไลเดลูเรจุกตีตวาเวเทนโลทะพีเกราอะสีอะเซียนตะมยุตเตยาตวาเวจุกปองอ่องเนยอสเนียเยเนปองเมสงซ้ําเมบอจุกกะแลตะมยุตเตยามะตวาจินนอบาไทหันซองเมสเนียโอหนอกขะเมียวบาหนอกเคราเวရှင်းมีลาลูตัตตะมายရှင်းมาเวขะเมียวโลบาตะคาเรရှင်းมาโกเมทွန်ตุပြပြစစုံနဲ့သူ့ကိုတနေရတနတ်တလက်ကိုဆွဲထုတ်တယ်။ထိုတနတ်နဲ့စနေထုံးလုံးညောက်ကိုချိန်ထားလိုက်တယ်။စနေထုံးမင်းအမတန်ကံကောင်းလို့လားမင်းမဲ့လှင်မလားမင်းကငါရှင်းဖို့ကြိုးစားခဲ့တာမင်းကအေးမလို့လို့နဲ့အမတန်ပါနေတဲ့ကောင်းပါလားလူတက်ကောင်းမင်းတက်ချင်တာတက်လို့ရမယ်ထင်လားလို့ဦးမြတ်ထုံးသူကဝင်ပြောလိုက်တယ်။ထိုကဦးမင်းထက်တာဒီမှာကိုမြတ်ထုံးသူကျုပ်လူတက်ကောင်းမဟုတ်ဘူး။ကောင်းထုံးတက်တာမင်းပြီးတော့မင်းကငါ့ကိုလွှဲချတယ်။ကောင်းထုံးကငါ့အိမ်မှာတေးရအောင်မင်းအစိတ်ခတ်တာငါသိတယ်။ငါကောင်းထုံးမတက်ခဲ့ဘူး။ဘာပဲပြောပြောအခုခမည်းတော်ကိုရှင်းရမှာပဲ။ရည်တန်လေးတကူကဘယ်ရထွက်လာရဲမသိ။ဦးမင်းထက်တာဟိုတီလိုက်ကြည့်တယ်။အဲ့ဒါစနေအတွက်အခွင့်ရေးပဲ။သူနဲ့ဦးမင်းထက်တာအနီးဆုံးမို့အရေးဆုံးလိုက်တယ်။တဟုံတို့ပြေးကတ်တယ်လို့တနက်ကင်လက်ကိုတထောင်ဝတ်တစ်မျိုးလက်ကောက်ဝတ်ကိုတသွဲခောက်ချိုးပြစ်လိုက်တယ်။ညာတူးနဲ့စီးကုန်ကိုတိုက်ထည့်လိုက်တယ်။ခဏလေးမှာသူ့တက်နတ်မှာစနေလက်ထဲပြောင်းသွားတယ်။ကောင်းပါလေတော်လိုက်တာကောင်းထုံးတော့ကောင်းထုတ်တဲ့ပုံမြန်ပူတော်တာပဲလား။
umi thong tu ya chimu tan ya po la de sne ya umi thata o ma tu ya ma tu ne sne thong tu ya kha chi twa me umi thata pye the lai kwa kaung thong tat khe ma nya ma ni ne me ma tan nga tat me ma lou ba ne aw byo tan le ya tip pin lwi cha ya po la de lo a myo tami ti ya pye la de ni la umi thata nok ka kho de nga yauk cha ma tat lai ba ne nga myet ye Nila knew nga mean ye, pala lo dale. Mausane, may a girl matta like banegue, do a loba pona lu, pama machibao. The machine into a la good hat. Digong this about, do so tight this out, puppy, new you get a. Umia don't do a maziman and a subyore. Gong tone let the kere. Mahobu, gong tone tata, the matata. Nila may paribioniale. The mapio biazi, ludio the light out, divi me. Go ago, Nibamias at Chautamuine, Neonyawa, Jamie Casagayara, the Mamma Casana, I know. Hote, Gonton, Taja, not a shamaquaya, do a now you lighter. On to your mara, near Matibe, go to go to Sapalu Suswegera. To get this up out, Gonton. Sunday to wear a pea. Andy, a painter's anonymous style. A paid I looked at the wall, Lula Gario round to no me out you. Sunday am yena to Junem Hope, yena bubune, pure me. Hotabe, look, umia tondo, a lipure. Ask the need to loom a pure bow. Sunday to wear a pea lube pure rabba. Ninsinzaji, Ludo lo don chabe. Now me madiago, aya pisa lu yabare subi you lida. Ah, quino yamala. Ah, boan and not shako. Horrigo taka kawe belo. Need I do, jesu deniara. A mekali up jetaware. Aripia jai deja, tatami miaro. Taria gonto tigabe. See away and light the angel, tatami no tamiana jabiro. Ah, humid de kensayare. The name of Gumyaga do a ma, tami patriae. Two limiao, come to limiao, dojarabo. Eri tamis a boema, nila, gongtun samet tamino, say kalata. Ma damalubabe, tamen no jawabi. Nila, nin gongtun the kera, a memebo. A memebongam yea, tamen ne a mazuro, near dear campsinia. She ala ne over dear campsinina. Luria lenina gongtun, siwa betimo, nin gongtun the light dalube, you sara. Nila, nin to do yesabala. Gongtung up boy yes a dower, name a bureau langam yet. Mama, Luria than the amnidon at Giamma canalo, my air guard driver, part I go percent baby, Luda gong look canayara, part I got the sashi, do I let gongtung this egene, Pablo lezuro, part I am a maule, gongtung jangabure, does our part I got gongtung the pujania, a dog pietuare, learning to go well a cangera, do my ma do tongue jabby the nitjama, diwara, the milady of jangere, the nit the milibe. Eh. Ekalia, a gumino limiam with him, who ya belly, my minum wiza would be gay abbe. Sunny and ate ware, Mahuya go batai at the misubala. Gazette or shin bibi, Mino gumino, jail at Amala, do abbe pammy, jail at a jojan shin biamala. Umia ton do up yoro, limiam ya, the omnati of jijare, Sunny out do pack and look down to a shabby and up yan ye. Umetada, the near side ye. Yellow tail minua to a matte, minu batabe, lu au yun jabao. Do zilla deniama, lulia meta yeni jare, tulio tema, ate bawini, dula tia tanatria, sanine umia tuntu, chaint hajare. Along ye see the dee. Bounce a needle? Minu de bien shong bien me. Maluria, my dima minna chained around, now your kalain, dee, qua, dio amyana diosuro, shong be like paro. Palo shong be amale. Sunday and Jay Piobi, Tutanago, late chain, eh? Adewa, Satin, Picate, the Nathan is Sugna Ware. Napa Ulong Pizaraja, Pia Ori, Dwell like Potalo, the Nathan we are Tapo Lare. Adea, Sunday to Mil the Melu Piobio. Sunday are only had Matibin a busy now, be winning. So at the Yetal Dipai, Nam Lay Robby. Adeu Chagan Ure, Ade Ludia Pi Lare, Sunday don't just a type you like it. Sanizio, the Pagapite, Gizamala, Gizan Tonsanea, the Kudo Gizan, Bila to a Poundare, Newwindare,
တဲ့တစ်ချက်လမ်းပြတယ်။စနေမောင်းညစ်ချတယ်။ဟာကြည်ကုန်ပြီ။အားတဲ့အဲ့ဒီအဖြစ်ကိုရိမ့်မိပုံနဲ့တစ်ပင်တော့ကထွက်လာတယ်။ပြစ်စတိုလက်နှစ်ဖက်နဲ့ကင်ပြီးတော့ရှေ့တူလာတယ်။အားတဲ့ပြစ်ဦးမင်းထက်တာအော်ပြောတယ်။မလုတ်ပါနဲ့ဒေါ်နီလာတူတူလေးပြောတယ်။လူဟာအမားတခုလုတ်ပြင်ထပ်မလို့မကောင်းတော့ဘူး။မပြင်းနဲ့လို့အော်တယ်။ဒါပေမဲ့သူမပတ်ဆက်ကိုဦးမင်းထက်တာအချိန်မီလဝါနဲ့အုပ်လိုက်တာကြောင့်ဘူးဝဝအတန်ထွက်နေရဲ့အားတဲ့ပြစ်ဒီကောင်မတက်ရင်သူကတို့တက်လိမ့်မယ်အားတဲ့စနစ်ကိုချိန်ပြီးပြစ်ချတယ်သူပြစ်စက်တော့ကတနတ်တန်မြည်ဟီးသွားတယ်ဒါပေမဲ့အားတဲ့အန်အားတင်သွားတယ်ဒီလောက်နီးရတော့မှစနစ်ကိုမမှန်ပါလားအားတဲ့တနတ်ကိုလက်နဲ့ဖက်နဲ့တီတီငင်ငင်ခိုင်းတယ်ဒီတစ်ခါပြစ်ကွင်ကစနစ်ရဲ့နှစ်ဖူးအလဲတက်တယ်အားတဲ့မောင်းဖြုတ်ချတယ်။ကြည်စန်းကစနစ်ရဲ့နဲ့တင်လာထွက်သွားတယ်။မကြီးပိစင်ရဲ့အခောက်တွေရဲ့ဝင်သွားတယ်။ချက်ချင်းအချိန်လေးပြောင်းသွားတယ်။အားတဲ့မျက်လုံးထဲမှာစနေထွန်းရုပ်ကိုမမြင်ရပဲအမွေးစုပ်ပွားနှုတ်ခေါင်းပွပွပစက်မောင်းမောင်းလူဝင်းတကောင်ရဲ့ကြောက်စရာရုပ်ကိုဝယ်မြင်လာရတယ်။ဟာကြည်စန်းထူးဆန်းလိုက်တာနီလား။ဦးမင်းထက်တာစနစ်ရဲ့နောက်ကျောဘက်ကိုကြည့်ပြီးအော်ပြောမိရဲ့။စနစ်နောက်ဖက်မကြီးပိစင်ရဲ့ဟာလူတွေးလို့နေမြန်းတဲ့အကြီးကြီးစီးကြလာတယ်။နေကင်းကြောက်တောင်တော်မှာခြောက်လန့်မှုခံရပြီ။အားတဲ့လည်းကြောက်ပြီးတော့အော်ပြေးတယ်။မပြေးနဲ့။ယူနီဖောင်းဝတ်လူတစုကတနတ်တွေကမင်းတပင်းတွေချားရထွက်လာတယ်။သူတို့ကရဲတစုထိုးရဲတွေကိုစကမ်းမှုအဖြစ်တောင်းဝင်ယူတဲ့ရဲအုပ်နဲ့ဒူရဲအုပ်ဖုံးဝင်ရှန်တို့ကပဲခေါင်းဆောင်လာတယ်။အားတဲ့မင်းပြေးလို့မလွတ်တော့ဘူး။ဖုံးဝင်ရှန်ကအော်တယ်။သူတနတ်ကိုလေရဲမြောက်ပြီးပြစ်ဖောက်လိုက်တယ်။အားတဲ့ကတော့ပြေးမြဲပဲ။ကဲဆရာဒီကောင်တော့ဒီလိုပဲအလွတ်ခံလို့မရတော့ဘူးကျွန်တော်အမိဖန်းတော့မယ်လို့ပြောပြီးဖုံးဝေရှန်ကအားတဲ့နောက်ကိုလိုက်တယ်စနေလဲပြေးလိုက်သွားတယ်တပင်တွေကြားရပြေးလာတဲ့အားတဲ့ကိုတယောက်ယောက်ကရှေ့ကတွန်းလိုက်တယ်လို့ဖြစ်ပြီးတော့အားတဲ့လဲကြပါတယ်သူနာပြေးလာသူနှစ်ယောက်ကိုမြင်မှချက်ချင်းလူးလဲထားတယ်အားတဲ့မင်းကိုဖန်းတော့မယ်ပြေးဖို့မကြိုးစားနဲ့အားတဲ့ကသူပေါင်းမိချီတော်နာမှာလှုပ်ဝက်တက်ဆင်တာရဲ့ဓမြအောင်ခြေတလုံးရှိအိတ်ကတည်းကဆွဲထုတ်လိုက်တယ်။မင်းငါအရှင်မဖမ်းနိုင်ပါဘူး။အသေးပဲဖမ်းနိုင်မယ်။ကြီးကျယ်လိုက်တာကိုဖုံးဝေရှန်ခမရမဖမ်းကျုပ်ချမယ်။စနေကပြောတော့ဖုံးဝေရှန်ကခမရလက်တရက်ခံမယ်။ဘာမှမလုပ်ပဲအေးစိတ်နေလိုက်ပါ။အေးပါဗျာကျုပ်အဖမ်းခံပါတယ်။ဒါပေမဲ့အတော်ကြာပြဿနာရှင်းသွားပါမယ်။ဒီအားတဲ့ကိုရအောင်ဖမ်း။သူကခမရလိုက်ဖမ်းနေတရက်ခံ။ကိုင်အားတဲ့မင်းကမှတရားမရှိပဲဖမ်းခံမလားသူ့ကိုတနက်နဲ့ပြစ်ချိုပြီးအနိုင်ကျင့်ထားတာပြောမနေပါနဲ့ရဲရတတိရှင်ဝင်ဖမ်းပါလက်ထက်ထားဝင်ပြောလိုက်တဲ့အာသည်စကားဖုံးဝေရှန်ကိုခံပြင်းသွားတယ်ဖုံးဝေရှန်တနက်ကိုပြန်ထည့်လိုက်တယ်ခါတက်ဖက်မှာလက်ထက်ကိုချိန်ထားတယ်သူကအာသည်ကိုမျက်တောင်မခတ်ကြည့်ရင်အာသည်ဖေဖေကိုဝင်သွားတယ်ကိုဖုံးဝေရှန်ဒါခမရပွဲပဲအာသည်တတိထားဒီကောင်ခမရကိုစကားနဲ့ဆော့ပေးနေတာတကနာချင်းမှာပဲဖုံးဝေရှန်ရဲ့လက်ထိတ်ကအားတဲ့ရဲ့ဓာတ်ကင်လက်ကိုခတ်ပြီးသားဖြစ်သွားလေရဲ့ကိုစနေတော်ခမရရောတနက်နဲ့ပြစ်ဖန်ရမလားကျုပ်ပြောပြီးပါပြီလက်နဲ့ချအဖမ်းခံပါတယ်လို့ပြောပြီးလက်ထိတ်ခတ်ဖို့သူ့လက်နဲ့ဘက်ကိုထိုးပေးလာတယ်ထိုကဖုံးဝေရှန်ကနေခမရလက်ထိတ်မခတ်ဘူးကျုပ်ရှိရသွားအားတဲ့ကိုတရွတ်တိုက်ဆွဲခေါ်ပါတယ်စနေအပြုံးမပြတ်ပဲလက်နဲ့ဘက်ကိုမြောက်ပြီးရှိရသွားစဉ်ခမရကျုပ်ကိုစိတ်ချပါလက်နှစ်ဖက်ကိုလည်းရှေ့ရနေမြောက်သွားပါတယ်ပြတ်တော့မပြစ်လိုက်နဲ့နော်ကျုံမြန်နိုးနဲ့လက်မထက်ရသေးဘူးဗျလူပြိုဘွားနဲ့မသေးချင်သေးဘူးသေမဲ့သေးလူအိုဘွားနဲ့ပဲသေပြရစီရောရဲအရာရှိသေးရဲ့အမှုကရှင်းလင်းသွားတယ်ဒါပေမဲ့ရဲကစနစ်ကိုဆွဲချက်တင်လိုက်တယ်လူတက်ဖို့ကြံစီမှုမှာလူမတက်ပေမဲ့ရဲကိုမတိုင်မဲ့အသိမပေပဲကိုရန်ကိုကြဆောင်ရွက်ခြင်းပဲဖြစ်လေဒီအဖြစ်ကအရာဆွေးမှုထိန်ချန်ရရောက်တယ်လို့ဆွဲချက်တင်အမှုဖွင့်တယ်သူဦးမြထွန်းသူနဲ့ဖုံးဝေရှန်ကပဲအာမခံရဖို့ဆောင်ရွက်ပေးရတယ်။အာမခံမရခင်အချုပ်ခန်းထဲမှာစနေကဦးမင်းထက်တာအာတဲ့တို့နဲ့တညတာအိတ်ဆက်လိုက်ရတယ်။အဲ့လိုအိတ်ဆက်စင်မှာပဲအိမ်မက်မတဲ့သူခုနေ့တော့ရောက်ခဲ့တဲ့မကြီးပင်စီကိုပြန်ရောက်သွားတယ်။မကြီးပင်အောက်မှာရောက်ပြီးရက်နေစဉ်မကြီးပင်စီကမင်းကလေးတယောက်ထွက်လာတယ်။အဲ့မင်းကလေးမျက်နှာမြင်တာနဲ့မှတ်မိတယ်။တကယ်ကိုလှပတဲ့မင်းကလေးငါမင်းနဲ့ပထမ်းဆက်ပါပဲဆွေမျိုးနီးဆက်အဟိုးဘွားတွေကတော်ခဲ့မှုတယ်ဒါကြောင့်မင်းကိုနေ့ကင်တော့ကအကူကြီးဆောက်ရှောက်ခဲ့တာပဲအကူကမှဒီမကြီးပိန်မှာစောင့်နေရတယ်မကြီးပိန်အောက်မှာရွှေမကြီးတိုက်ရှိတယ်
ลูบ่าวลาจินเนี่ยมองเลยอะล่ะจ้ะติมะจีเป็นออกมาลาไปงาตั่วกู้ตุกอมูลงพออะญาจั่นไปเว่บ่าเมยงงากุญญีเกตตะโลงาก็เลยกุญญีบ่ามองเลยเยตุมะนำเมอมะติตุมะพาสู่ราวมะติตุมะเนี่ยสกาเปียวว่าตะเกลูเตียวเนี่ยเปียวได้ตายเมมะนำโมเลยไอ้หยาถ่ารอตูไอ้อาจารย์เปลี่ยนซึนซามิเยอะโชคแค่เนี่ยสู่รอตุ้ยลีฉอกๆลงมัดตะลาตุมะอ่ะเวตะเกลไอ้มะปีเกยอ่ะล่ะ စင်စားနေစင်မှာတန်တကာတော့ဖွင့်မှုနဲ့အတူရဲတယောက်ကသူ့ရဲ့နာမည်ခေါ်တန်ကြရတယ်။သူရဲစကန်ရုံကန်နဲ့ရောက်သွားတယ်။ဦးမြထွန်းသူရှေ့နေတယောက်နဲ့အာမခန့်သူနဲ့ရောက်နေကြတယ်။စနေကိုအာမခန့်ထုတ်လာကြတယ်။ကဲကိုစနေကျွန်တော်ကဝတရားအရဆောင်ရွက်ပေးလိုက်ရတာပဲ။စိတ်တော့မရှိနဲ့နော်။ရုံကန်အပြင်ရောက်တဲ့တည်းဖုန်းဝေရှံလိုက်ပို့တယ်။ကျွန်တော်လည်းခုမှပဲခေါင်းရှင်းသွားတယ်ဖုန်းဝေရှံ။
မလွတ်လပ်တာဘာကြံသေးလို့လဲကိုစနေခမညာနဲ့မြန်နော်ကရှင်းရှင်းလင်းလင်းမယ်လားဒီလိုပွပွင့်လင်းလင်းမိတာစိတ်မဆိုးပါနဲ့မိမတယောက်အတွက်အခြေကလေးတစ်ခုရဲနဲ့ကျွန်တော်တို့ယောက်ျားနဲ့ရောက်အပြစ်မဖြစ်စေချင်ဘူးကျွန်တော်ကခမညာရဲ့မြန်နော်အတွက်နောက်အရှက်မဖြစ်စေချင်ဘူးလေခမညာနဲ့မြန်နော်ချစ်နေပြီဆိုရင်ကျွန်တော်နောက်ဆုတ်ပေးနိုင်အောင်ပါအော်ဒါလားကျွန်တော်မြန်နိုးနဲ့တွဲသွားတွဲလာတော့ကကျွန်တော်ကသူနဲ့ပဲချစ်တော့မလို့လို့ညားတော့မလို့လို့နာမည်ကြီးခဲ့တာပါတကယ်ကိုသူအနိုင်ရင်သွားတာခမရပါကိုစနေထုံးရကျွန်တော်လက်လျှော့လိုက်ပါပြီအချစ်ဆိုတာလက်မလျှော့ကောင်းပါဘူးမဟူရကြက်ရှိနေပါသေးရဲ့ကိုဖုံးဝေရှံအခုအချိန်မှာသူမအဖေရောအမေပါဖန့်ခံရလို့မျက်စိတငယ်နားတငယ်နဲ့အားငယ်နေရတာသူရဲ့ကောင်းလို့နေပါတယ်တွားလိုက်ပါအောင်ကိုဖုံးဝေရှံတခါခမရထက်ရအောင်သူပြုစုပေးခဲ့တာမေ့ဖို့မရသေးဘူးကျွန်တော်နဲ့တွေ့ရန်ပြောနေတယ်။ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေစနေရတော့တွန်းပေးလိုက်တယ်။ဖုံးဝေရှင်ကြံရိတ်ခဲ့တယ်။ရက်စကက်အပြင်ရှိကားပေါ်တခြားသူတွေရောက်ကြတော့ဦးမြတ်ထွန်းသူကမတက်သေးပဲရက်ဆောင်နေတယ်။အချုပ်ခန်းထဲမှာမျက်နှာငယ်လေးနဲ့ကြံရိတ်ခဲ့တဲ့ဦးမင်းထက်တာတီးကြအမျိုးသမီးအချုပ်ခန်းမှာတယောက်ထက်ထိုင်ကုန်နေတဲ့ဒေါ်နီလာထက်တာဒါရီစနေပြန်တွေးပြီးတော့စိတ်မကောင်းမင်းလူဆိုတာကောင်းမှုအတွက်လူဖြစ်လာကြတာလူနဲ့တရိတ်ဆန်ကွာချချက်ကလူကတရိတ်ဆန်တဲ့အသိဉာဏ်ပိုတယ်။အုံနောက်ကောင်တဲ့တတ္တဝါလို့ဆိုကြရဲ့။ဒါပေမဲ့လူတွေမှာအသိဉာဏ်သာပိုကြရှိကြတာ။ဘာဖြစ်လို့မကောင်းမှုကျူးလွန်နေရလဲ။ကာယကဝစီကံမနောကံဆိုတာတရိတ်ဆန်မှာမရှိလူလောကမှာပဲရှိတယ်။ဥပဒေတို့တရားရုံးတို့ဆိုတာတရိတ်ဆန်လောကမှာမရှိလူလောကမှာရှိတာ။ယနေ့တရိတ်ဆန်လောကမှာစစ်မဖြစ်လူလောကမှာစစ်ဖြစ်နေကြတယ်။ဒါရီယာပါရီလဲအသိဉာဏ်များနေကြလို့ပဲလားမောင်စနေထုံးကြည့်ရတာစိတ်မကောင်းနဲ့တူတယ်ကွအော်ဦးရဲ့တွေးမြင်ခင်မင်းနေကြတော့လဲသူတို့အခုလိုအနှောင်ဖွင့်နေနေရတာမြင်တော့စိတ်မကောင်းဦးမြတ်ထုံးသူနဲ့ဆုံရဦးမြတ်ထုံးသူရဲ့စကားကိုစနေရပြန်တုတ်ပြန်မိရဲ့ဘသူမပြုတ်မိမိမှုဆိုတဲ့စကားရှိရဲ့ကွအဲ့ဒီမိမိမှုဟာမကောင်းမှုမဟုတ်ပဲကောင်းမှုပြုဖို့ပဲမကောင်းတာပြုတော့လဲမကောင်းမှုကိုပဲခံပါကွကောင်းတာပြတော့လေကောင်းမှုကိုပဲခံပါမနာဘောဦးလေးမြတ်ရဲ့မင်းအိမ်မပြန်ခင်ဦးလေးအိမ်လိုက်စီခြင်းနဲ့မြန်နိုးကထမင်းပွဲနဲ့စောင့်နေရမနေ့ကသမီးဦးလေးကိုရှင်းပြပြပါပဲဦးလေးမသိတော့သူကသိမ့်ဝမ်းတာနေရပေါ့မင်းအပေါ်အထင်လွဲခဲ့တာကိုလည်းတောင်းမှန်မလို့တဲ့တိတော့မင်းလိုက်ခဲ့ကျွန်တော်မလိုက်ပြရစေနဲ့တကယ်တော့သူအိုက်တင်ခံလိုက်တာရောက်ခမလည်းငါတစ်ချက်တည်းခေါ်တာနဲ့လိုက်တာပဲလို့နောက်မှာအာနာပါနာတွေပြအောင်မယ်မင်းကငါသမီးနဲ့သဘောတူပါတယ်ငါသမီးကအမေမရှိခဲ့လို့ငါအဖေငါအမေပဲဖြစ်လာရတာဒီတော့သမီးလေးကိုစိတ်ချမ်းသာစေချင်တယ်မင်းကိုမြင်လဲဝမ်းသာမှာပါကျွန်တော်စဉ်းစားပြရစီအောင်အော်မယ်စဉ်းစားပြရစီအောင်ငါရောက်ခမလောင်းကိုနိုင်ကဒီလောက်ခေါ်နေရလဲမင်းကဈေးကနေလိုက်တာမလိုက်ချင်လဲနေတော့သူ့အိုက်တင်ပို့သွားပြီထင်တယ်အဖိုးကြီးလေတန်းနည်းနည်းတင်းသွားတယ်စနေကမန်းကရန်ပြန်လျှော့ရတယ်ကျွန်တော်မလိုက်ချင်လို့မဟုတ်ပါဘူးပါထိုက်ခဲခံမှာကြောက်လို့ပါပြောမိပြောရပြောချလိုက်တော့အဖိုးကြီးရည်ရဲပါထက်ချခံရရင်လည်းအယောတောင်းမော်ကွာမင်းကွာအတော်အရကောငါရောက်ခမလာဒီလောက်ပြောနေရမကောင်းတော့ဘူးနော်ငါငပိုးကြီးဖြစ်တော့မယ်အဖိုးကြီးကားဘက်ကိုရှောက်သွားတယ်စနေကစိတ်ထဲကနေရေရွတ်သွားတယ်ငါပါတို့တစ်ခါချသူ့ပါတို့တစ်ခါနဲ့အဲ့ဒါရောကြီးဆိုတဲ့အတွေ့နဲ့စနစ်ခမညာဦးမြူးသွားတော့တယ်ဒီနေ့မှတက်ဆက်ပြေးသွားတယ်
မနုဿပြစ်ကွင်တစ်ခုမှာအစာပြည့်ရေးဆွေဆက်လန်လေးရောနှံစင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်